internet connection has been stressful. Mengelawa internet yadoi. Jira chau laya nibro asema pilu. Uzen usan ma daya tinji eta. Uzen internet ka tinji da. Chau wa usaga asema pilu pietoare. Dami uzen chau wa chia yuwa puyu. Kama bi. Mengelawa love maka. Alam no tamami suriu. Uzen lightly mode choose ani re niyama. Oh, usually ne chigalu. Uzen phone ma shi re. My day ka ne le chigtharo. Naku chigalu lara mati. Gusaro. Usually ne chole kama abe. Yaadware. Kama bi. Chao. Lare tamami suri. Alamu. Diniaga mengelah bahalu nusa ama pihatlu. Di kene uzian lalu ini ne cawul yali di karo. Miati bu lure. Mimabi dina ne kisah. Dahu uzianga. Mimabi dina cawul pion me lu pion. Buah syare lu tema sulu. Kau ye lu ye niya tungse lauci me. Tama mau uzian friend lu di me sulu. Dahu uzian pion gua. Dah cawul luar de lu ne. Siapa baru ramai orang nak sebab ni? Di sini ya, memang dengan mah tanah degree tanah ni, natau ngaya cawe siapa? Kau dah degree tahun tu yang sih sekarang ni, ni yang lazan, ni yang ni pi barai. Kini natau nasi ligun ni, jumna si yang ni. Di sini seni ni silu, uzen seni di neng ni gua, mieran, lagian cimelu, juta barai. Uzen bawa jauh ni dia biomai sulu, alam orang mami sulu, pihon biru, sihir biru, alur uzen cingin biomau. Baca orang ni lu biomian, biomai nari ni, mana mana di dari si biru, ejam biru sih nyawa di lovely maga, mega, M E M yang maga abo. Soro, mero dokter nai le jauh labi, alam orang mami sulu, uzen public kuten dah barai, aku, mami sulu ni ne, di kene biomai. Di kah cawang dia dia, guna kah piore, ni mabih dina ne borak orang siaroru, oh, mana like dem lah tu, ni apa, ni sebi, nampak ni siaroru, kuah kuah tiang siarai dah, kau mabih, di kene like lu ambil dua piore nakaroh, ni mabih dina ngu, uzen borak orang siaroru, phone sel like barai. Lari makai, uzin ni awak share dah. Alam no, teman misteri share je, apa mimi misteri tu, tiada melu ni mana. Ni mana bi dina, uzin phone selai dia kamera, lima adan panci barai. Ni ayu tiga piu mulu babu, piu lu raga ro. Di kene uzin ni mana bi dina ni, tu esunya boleha. Ni mana bi dina ngu cai dia duriya, ni ayu si dulu. Lau bejai deh biar biar gulu tiada do, mugu siaroh biar iya tiada kan, lurain ya wika pido, oh he ne, ni yang dah dah masuk lu sura, tak keku cipta biar, mah bi day naya we bongsa bongjau, we bermuri, eh te mah uzen gurai, tak kay muri dia mah bawar, uzen lalu ye ne, malu ye mah, uzen siu, temami suya ne biar, mungkin tu mengelawa. Jawab lara, demam isu itu, alam untuk sebarai. Soro, uzen siu pule tema, ayu sari, awak komen ni, patah bo. Ayo uzen ya, segelau ni ane biro, acuh segelau ni u, uzen piala adun cahaya lu. Buka dulu cipt desu, uzen ni tau main mu biar paman nama siapa u. Ara balai soro, oh, pekuat sahalu, dah mu biar lili, uzen mah, abis si gay. Kun lebalu, ima nengah nubinyari, sini alam le piu ama pihatlu. Dah le di mata unes segala unyo, tuh tuh ada. Soro uzinu ale awga pihdaya si, pihdaya senau, cibiru piang jiwara le siwa le, lainu ane sura. Taja, aku lu ima bi dayanu, uzin suinu ke jinja, uzin bole sokane duri. Bukan dia tu ni ayam. Pijaran dekuk garo, uzin di niaga,
ဓမ္မမိတ်ဆွေတွေပြောကြတယ်။ညွာပြည်သိန်းနံကိုဦးစင်တကယ်ကိုမြစ်တာနဲ့ပဲဖြည့်ရှင်းပြီးတယ်။ဘာလို့ငင်းအေးလဲသူ့ကိုလူတွေတိုက်ခိုက်ရောဦးစင်ကအဲ့လိုအနိုင်ကျင့်တာသူတစ်ပါးပေါ်မှာအမျက်ထုတ်ဖို့မကြိုးစားပါဘူး။ကိုယ့်ရဲ့လှုပ်ဆောင်ချက်ကိုယ့်ရဲ့သာနာပေါ်ညှနှိုးတွေ့တာတဲ့စိတ်နဲ့ကိုယ့်သာနာကိုကာကွယ်တာဟုတ်တယ်မေရောလိုင်းကြနေတာအခုအဲ့နောက်ကြနေတာအဲ့ဒါကြောင့်ပဲလိုင်းတအားကြပါတယ်ဦးစင်ရားလောက်နဲ့တင်ပြတာဖြစ်တဲ့အတွက်ဟိုနောက်ပိုင်းတော့ကြည့်ရှုလို့ကောင်းရတယ်ကောင်းပါပေါ့ဒါပေမဲ့ဦးစင်သိတဲ့နာကိုပြန်လဲပြီးတော့အခြားအခြားသောမီဒီယာများကအဲဒါဝဲပြန်ပြီးတော့ဒေါင်းတယ်ပြန်ပြီးတော့ပုတ်ခတ်တယ်ပြန်ပြီးတော့ပုတ်ခတ်ပြီးတော့လဲတင်တယ်အစော်ကားလဲတင်တယ်သူတို့ရဲ့အကြိုက်တူရင်တူလို့မကြိုက်ရင်မကြိုက်တယ်လို့စေနာကိုနားလဲတဲ့ဟိုမီဒီယာများကတော့နားလဲစွာလှုပ်တယ်လို့ခုနလိုဘာသာရေးနိုင်ငံရေးထိခိုက်မှုပုတ်ခတ်မှုရှိတဲ့အဖွဲ့တွေကတော့ဦးစင်းပေါ်မှာနားမလို့သာစော်ကားကြပါတယ်အဲ့ဒီထဲမှာအသက်အရွယ်အဖြစ်အသက်ဆုံးပါတယ်လို့အသက်အရွယ်ရဦးစင်းတို့ကတကယ်တရားအားထုတ်ရမယ့်အရွယ်ပါတင်လိုက်ကကြာကျေးဇူးတင်ပါတယ်ဆိုတော့အားလုံးလည်းရှယ်ပေးပါလို့ဒီညကနှုတ်ဆက်တာရှင်မဟာညာနာတာမနာတာမနီဆိုတော့ဒီကနေ့တင်ပြခြင်းဟာတာနာကိုစောင့်ရှောက်တဲ့စိတ်နဲ့တင်ပြရမယ်လူတိုင်းမကြိုက်နိုင်ဘူးလူတိုင်းကြိုက်ဖို့လုပ်တာမဟုတ်ဘူးလုပ်တဲ့နာကိုဦးစင်းလုပ်နေတာအဲဦးစင်းကနေ့24နာရီရှိတယ်ဦးစင်း7နာရီအိပ်မယ်ထားတကယ်တော့ဦးစင်း4နာရီတောင်ကောင်းကောင်းမအိပ်ဖြစ်ပါဆိုတော့ဦးစင်ဘာတွေလုပ်တယ်လဲဦးစင်တိုင်းပြည်အတွက်လိလာတယ်ဘာသာအတွက်လိလာတယ်တရားတော်တွေကိုလိလာတယ်ပြည်သက်သမုတ်ဘက်ကိုဘလူတွေကဘလူဟောတယ်လဲဦးစင်ပြန်ဟောဖို့တဲ့ဦးစင်တကယ်နားလဲသွားဖို့ဦးစင်ကြိုးစားတယ်ဦးစင်နားလဲတာကိုပြန်လဲချပြတဲ့အခါမှာမိုးမိုးဆရာတော်ဖျားကြီးမူနဲ့ညီအောင်ဦးစင်ကြိုးစားပြီးတော့ချပြတယ်ကိုအောင်ကြီးမိနားလဲပြီးတာဟုတ်တယ်ထားရတယ်ပုံကြီးချက်နေကြအောင်ပါမှန်ပါတယ်ဖြည့်ရှင်းလိုက်တော့ကောင်းတယ်လို့ကြိုက်တဲ့သူတွေအများကြီးရှိတယ်လို့ပွဲရှာတယ်လို့မြင်တယ်အကယ်၍သာမြန်မာပြည်သိန်းနံရဲ့ရှိနေတဲ့နေရာကိုဦးစင်းလာခဲ့မဲ့တခါကြီးဆိုအဲ့မှာမြန်သွားရိုက်ရင်သိကြတယ်ဦးစင်းပွဲရှာတာဒါတောင်နားမလဲပါမလဲနဲ့တချို့ကမြန်မာပြည်သိန်းနံစီကိုသွားပြီးတော့ရိုက်တယ်လို့ထင်ကြတယ်ပွဲရှာတယ်ဆိုတာတကယ်တော့အဲ့လိုမဟုတ်ပါဘူးဦးစင်းအနေနဲ့သူ့ဘုံမှာဝိုင်းဝန်းပုတ်ခတ်နေတာ ड़ी အစောဆုံးပုတ်ခတ်တာကတော့ဦးစင်းတို့လည်းပါတယ်ပေါ့။ဘာကြောင့်လဲဆိုတော့ဦးစင်းကလိုက်လွတ်မဲ့အချိန်မှာယင်းနေ့ညလိုက်လွတ်ပြီးသွားဖုံးဖုံးဒါကြီးကြည့်လို့ပေါအောင်ဒါကိုပြောပါအောင်ဆိုတော့မပြောတော့ဘူး။အမှုပညာပဲလေ။အဲဦးစင်းအဲ့လိုပဲမြင်မိတာပါ။ဒါပေမဲ့လူတိုင်းကခဏခဏပြောလာဦးစင်းလည်းဟို Facebook ပြည့်တက်နဲ့ဓမ္မမိတ်ဆွေနဲ့နေတော့မဟုတ်ဝိပဿနာအများစုကရာပြီးသားဖြစ်တော့ဒီလိုကြီးပြဲကလဲကဆိုလိုက်တော့အဲ့ပေါ့တကယ်မြန်မာပြည်သိန်းနံပေါ်မှာပုတ်ခတ်တာကြီးအများကြီးတွေ့လေရတော့ဟောဒါဆိုတော့ငါဝင်ပြောပေးလိုက်ချင်းဟာမြန်မာပြည်သိန်းနံကိုလည်းကာကွယ်တာဖြစ်တယ်လို့ကိုယ်တာနာလည်းကာကွယ်တာဖြစ်တယ်ဒါပေမဲ့သူ့ကိုပြောပြီးရင်ဦးစင်းကပြစ်ချလိုက်တာမဟုတ်ပဲသူ့ကိုဓာတ်ရိုက်ခေါ်ယူပြီးတော့ဒီလိုပြောပါဒီလိုပြောသင့်တယ်ကျော်စင်လက်မင်္ဂလာပါကိုလင်းလည်းမင်္ဂလာပါ나ယူလိုက်တဲ့ကိုလေးတို့လည်းမင်္ဂလာပါဒါကိုပြန်ရှယ်ပြီးတော့အများသိအောင်ပြောပြီးစမ်းသူတို့ကတော့ edit လုပ်ပြီးပြန်ဖြတ်ပြီးတော့အဲဦးစင်းတော့ချင်းမြောက်တာရဲ့ရှိလို့ပုတ်ခတ်တာရဲ့လည်းရှိမှာအဲဦးစင်းလည်းတခါတခါပုတ်ခတ်တော့လည်းစိတ်မကောင်းတော့ဒီလုပ်ကြီးနားကျင်နေဆိုတော့အချို့ကဘာပြောလဲမြတ်စွာဘုရားတောင်းတဲ့ဒီလိုပဲအတိုက်ခိုက်ပြီးအများကြီးကြားရရှိခဲ့တာပဲတဲ့အရှင်ဘုရားကဘာမှုလဲဆိုတော့ဩဟုတ်တာပဲငါစေနာကောင်းတဲ့ဘလောက်လုပ်လို့ဦးစင်းမြင်တဲ့စေနာကိုတစ်ဖက်ကမမြင်နိုင်အောင်ကိုအဝိဇ္ဇာပုတ်ပိတ်ဖို့ပြီးတော့ဒါပေမဲ့ဦးစင်းလူဆိုရင်တော့ဦးစင်းကိုပြန်ပြီးတော့ချင်းမြောက်တာလေးရှိမှာပေါ့ဦးနာနိုင်လက်ပါဖျားဆိုဦးစင်းရဲ့တကားရင်းနေဖြစ်တဲ့အခါကြတယ်ကြိုက်တုံးတော့လူမကြိုက်ဘူးဆိုရင်ဟိုလူပြောမှာပဲလူတွေရဲ့သဘောတဘာဝအဲ့သဘောတဘာဝကိုလွန်တဲ့စိတ်နဲ့ဦးစင်းကကြိုက်ချင်းမကြိုက်ချင်းထားဦးစင်းရဲ့နှလုံးသားမှာတာနာတော့အတွက်လူမျိုးအတွက်ဘာသာအတွက်ပြောတယ်အဲ့ထက်မှာအဓိကဘာလဲဆိုတော့လွမြောက်ရင်းတန်နေရလွမြောက်ရေးကိုရှည်တန်းတင်ပြီးတော့ယင်းနေရပြောတယ်ဒီမှာတော့ slow connection လို့တွေ့ရပါတယ်ဦးစင် UC link နဲ့ချိန်လိုက်တဲ့အခါကျတော့ပိုတောင်ဥစ္စာဖြစ်နေလို့ဦးစင်ဒါဥစင်စီအတိုက်ရိုက်လွတ်နေတာပါအ
့ဥစဉ်ကိုလှူထားတဲ့ဥစ္စာကိုဖြုတ်ဝေထားတာပြောကျင်တာကတော့အစိုးရမြန်မာပြည်တိုင်းနံနဲ့ဥစဉ်ဖုံးချိတ်ပြီးတဲ့အခါမှာတို့ဒီလိုလှုပ်ကြအောင်ဆိုပြီးတော့အရှိကြီးဥစဉ်သူ့ကိုယူသားပြောရင်ဆုံးမတယ်ပေါ့ဒါကြီးရယ်ဒါကြီးရယ်လို့ဖြစ်တယ်ဘာညာဆိုတော့အဲ့လိုပြောလိုက်တဲ့အခါမှာသူလည်းသဘောကျသွားတယ်အေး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 ရောက်ပြီလားဝင်လိုက်လွန့်ဆိုတော့ဓမ္မမိတ်ဆွေတွေကိုတီးစီချင်တာကလောကဒါတိုင်းကျွမ်းလောကရန်ရှိပါမှန်ပါလေဗျာဆိုတော့ဟိုလောကရန်ဆိုတာရှိပါတယ်ဒါပေမဲ့လောကရန်ကလွန်မြောက်တဲ့ပုံကိုဖြစ်အောင်ကြိုးစားကြပါအဲဒါလေးကို lovely marker ကိုပြောလို့အားလုံးပိုင်မင်းအောင် truly ငါပြောချင်တယ်လောကရန်ရှိပါကိုလွန်မြောက်တဲ့သူဟာအရိယာလို့ဥစဉ်ပြောချင်ပါတယ်အဲ့ဒီစိတ်ကိုတကယ်ပိုင်နိုင်သွားပြီဆိုရင်ဘာမှမကြောက်တော့ပါဘူး။ဥစဉ်အားငယ်တယ်လို့ကြောက်တယ်လို့မလုပ်ချင်တော့ဘူးဆိုတာအဲ့ဒါတွေကဒေါသမာနကိလေသာတွေပါပဲ။အဲ့ဒါတွေကြံနေသေးတယ်။ဒါပေမဲ့ဥစဉ်လုံနေတယ်။ဒါကြောင့်လောကရန်ရှင်းပါးကိုလွန်တဲ့စိတ်နဲ့ကြိုးစားနေတယ်။အဲ့ဒါဟာအရိယာသူတော်ကောင်းတို့မြင်မိပါတယ်။ဘာကြောင့်လဲဆိုတော့လောကရန်ဆိုတာရှိပါလုံးကလောဘဒေါသမောဟလीအဲ့ဒါလောဘဒေါသမောဟကင်းသွားပြီဆိုသူတော်ကောင်းဖြစ်ပြီပေါ့နိဒံတန်တန်နိစ္စံဒုက္ခအနတ္တံဆိုတော့ပြောကြည့်ရောလောကရန်တရားရှိပါဟာလောဘဒေါသမောဟနဲ့ရှင်းလာတယ်ဒါကြောင့်အဲ့လောဘရန်တရားရှိပါကိုလွန်မြောက်တဲ့သူဟာအလွန်ကောင်းတယ်ဒီမှာဥဒ္ဓမတိစာကြီးအားလုံးသော slow connection ညာအနေပြီးတော့အားလုံးကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်အဲဆရာတော်သမရိပိုင်လည်းဒီနေရာဥတ္တယမှာဖြစ်သလိုအဲတန်ခါငယ်များကိုလည်းသာနာအတွက်ကျူးစားပါအရှင်ဘုရားရဲ့လှုပ်ဆောင်ခြင်းအားလုံးကိုကောင်းမွန်ပါれဘုရားအချိန်အဲဒီအချိန်မှာအရှင်ဘုရားပဲဆရာတော်များများလူအပ်ပါတယ်ယေရှုသမားတယ်ဟုတ်ပါတယ်ဥစဉ်လို့ဆရာတော်တွေအများကြီးရှိနေဥစဉ်ရက်လို့ရတယ်ဥစဉ်တကယ်ရက်ချင်တယ်အခုကြည့်ရှုနေတဲ့ဆရာတော်လေးတွေဥစဉ်လေးတွေအားလုံးကိုလည်းဒီနေရာကဖြစ်အောင်လှုပ်ကြစမ်းပါဘာမှမဟုတ်ပါဘူးဥစဉ်လည်းဖုံးတလုံးပဲဒီဖုံးတလုံးနဲ့ဒါပေမဲ့ကိုယ်ဘကပညာပြည့်စုံအောင်တော့ကြိုးစားထားတာကောင်းတယ်။ဥစဉ်စာပီအားနေပါတယ်။ဘုန်းကြီးစာပီအားနေမယ်ဥစဉ်လူဘဝအသည့်မညံ့ငယ်ဘူး။လူဘဝစီဝါရေးသမားတယောက်ဖြစ်တယ်လို့ဥစဉ်ဟာဘာသာတရားနဲ့ပတ်သက်အများကြီးလိလာခဲ့သူပါ။ဘာသာစုံလိလာနေလို့ဥစဉ်ဒီစာအုပ်တွေရေးနိုင်လို့အခုမဟာတတ္တမဇောတိကတစားရရခဲ့တာ။ဒါနဲ့ဥစဉ်ခုံယူတယ်။ဥစဉ်အဲ့ထဲမှာပါဠိတော်တွေအများကြီးထည့်မသွင်းအောင်မွတ်စလင်ခရီးယားအားလုံးဟိန္ဒူကြီးလေးတောက်တော့တောင်းမှန်ကြာရှိတယ်မြန်မာပြည်သိန်းနံနဲ့ဆွေးနွေးတဲ့အခါမှာဥစဉ်သင်္ကန်းတော်မယုံလိုက်ဘူးဘာကြောင့်လဲရင်းနှီးတဲ့စိတ်နဲ့မင်္ဂလာပါကိုညီညီလူကြီးအရှင်သောမကတော့ပါလေယဟန်ဝါကြီးထေကြီးတွေကတော့ပါလေဗျာဆိုတော့ဘာကြောင့်ဆိုလဲဆိုသင်္ကန်းလေးယုံပြီးတော့အကြည့်ညိုခံပြောရပြီမြေသူ့ပေါ်မှာမန်တက်တဲ့ပုံငါတန်ငါပဲဆိုတဲ့ပုံထင်သွားမှာဆိုးလို့ပွဲရှာတဲ့ပုံမဟုတ်ဘူးဆိုတာသိစေခြင်းလို့ဒါယူလေးပြောတာဒါပေမဲ့ဥစဉ်ပွဲရှာတယ်ဆိုပုတ်ခတ်ကြတဲ့သူအများကြီးပဲပွဲတိုင်းပွဲတိုင်းဟုတ်ပါလေဥစဉ်ပွဲတိုင်းပွဲတိုင်းပါပစ်ပါတယ်ပြန်စဉ်းစားကြည့်ငကားကိစ္စကိုပြန်တွက်မယ်ဆိုရင်ဒါဗုဒ္ဓသာနာစော်ကားတာဗုဒ္ဓသာနာကိုဖျက်ဆီးတာတရားမသိတာအခုလဲထပ်ပြောရမယ်ဂိုင်းနေကိစ္စအဲ့တော့အခုအစိုးရမြန်မာပြည်သိန်းနံတည်ဆူသွားတာမုတ်ကုတ်တရားတော်မုတ်ကုတ်ဝိပဿနာကိုအထုတ်ဖူးသူတိုင်းရတဲ့တရားတနေ့ဟို၄ချိန်လောက်ရွတ်ဆိုပြီးတော့ခုနှစ်ရက်စကန်းဆိုရင်အနည်းဆုံးအချိန်30လောက်ရွတ်နေရတော့မရဘဲနေမလားဒီလိုပဲပြည်သူကဥမြင်ဦးနော်အောက်ကမြင်ဦးတိုက်ကြီးကိုမြင်ဦးနဲ့တူပါတယ်ချမ်းချင်းကိုကိုနတ်ဆေးကြီးအားလုံးကိုမင်္ဂလာပါလို့ဒါလေးတွေကိုရှယ်ပေးပါလို့အရှင်ခန္ဓာကြော်ညာတိုင်းပေါ့တော့သူဟိုမီဒီယာတွေကပြန်ပြီးအက်ဒစ်လုပ်ဝင်လဲအများကြီးပါအဲပထမဆုံးပြောချင်တာရေတောက်တဲ့ကိစ္စစကားလမ်းကြောင်းလွဲမသွားအောင်ပြောရရင်ဥစဉ်ဒီမြန်မာပြည်သိန်းနံလာတဲ့အခါမှာဒီလိုသင်္ကန်းကြီးယုံပြီးတော့ပွဲရှာတဲ့ပုံစံမျိုးနဲ့အနိုင်ယူဖို့မဟုတ်ဘဲနဲ့
ကိုเจ้ามาကိုအေးအေးနေတော့သူရောက်လာတဲ့ပုံစံနဲ့သင်ငန်းမယုံမဲ့ရင်းရင်းနှီးနှီးဆွေးနွေးတာအဲ့လိုပဲသူထိုင်လို့ကြောတဲ့အခါမှာစဝင်လာကြတဲ့အတိုင်းတွဲလာတာတို့ထိုင်တဲ့အခါမှာတွဲထိုင်ခိုင်းတာတို့မြင်လိုက်တော့ဒီတိုင်းကြီးထားမယ်ဆိုရင်ငါဖုန်းကြီးပဲဆိုတဲ့ပုံစံမျိုးနဲ့နှိပ်ဆက်တယ်လို့သူတပားပေါ်မှာရက်ဆက်တဲ့စိတ်နဲ့နောက်ပြီးတော့အသက်ကြီးတဲ့သူတယောက်ကိုငါဖုန်းကြီးပဲဆိုတဲ့စိတ်နဲ့မလုပ်ပါဘူးကမ္ဘာနိုင်ငံအသီးသီးမှာဘုရားဘာသာမြန်မာလူမျိုးကလွဲအခြားသောဘာသာတွေဟာခုံနေတဲ့ဒဏ္ဍာရီဆွေးနွေးပါတယ်သူအကျိုးကိုအကျိုးလူလာကြတဲ့သူတွေပါပဲကမ္ဘာနိုင်ငံအသီးမှာလဲခုနကလူမေတ္တာကရုဏာမုဒိတာဥပက္ခာဆိုတာရှိကြပါတယ်ဒါပေမဲ့ဂျမစုကတရားရဲ့လို့ဘုရားရဲ့စကလုံးနေလူတော့မပြည့်စုံဘူးပေါ့ကမ္ဘာမှာအပြည့်စုံဆုံးဘာသာဘုရားဘာသာပါပဲဒါကြောင့်ဦးစင်းအနေနဲ့ညီမပြည်သိန်းတန်ဒီပေါ်တက်ထိုင်ခိုင်းတော့လေထိုင်ခိုင်းလို့ဆိုပြီးတော့တချို့ကအမြင်လွဲပါတယ်ဦးစင်းကခရီးယန်အစ္စလမ်နေနဲ့ဆွေးနွေးနေခဲ့တဲ့သူပါဒါလိုပဲအသင်းတော်တွေနဲ့ဖွဲ့စည်းနေတွေ့တဲ့အခါမှာလက်အုပ်ချီမသာငါစကားပြောတော့မယ်ဆိုရင်ဦးစင်းတို့ဗုဒ္ဓသာသနာတက်စရာအကြောင်းရှိဦးစင်းကတော့ရှင်းတယ်အတိညာဉ်ချင်းရှင်းလိုက်အတွေးခေါ်ခြင်းရှင်လိုက်ဗုဒ္ဓရဲ့ဓမ္မကိုအမှန်တကယ်သိရင်လွတ်မြောက်ခြင်းစိတ်နဲ့အေးချမ်းအောင်နေလိုက်အခုဦးစင်းအေးချမ်းသောစိတ်နဲ့တရားတော်ကိုဟောတယ်လို့ဆွေးနွေးပွဲကိုဆွေးနွေးသွားတာပါအဲ့ဒီအခါမှာလူတွေရဲ့အမှုရာလို့ပြောတဲ့ကိလေသာရဲ့သဘောနဲ့သူကျင့်တ်အောင်ပြုံးပြပေးရတယ်သူကျင့်တ်အောင်ရည်ပေးရတယ်ဒါဟုတ်ပဲဦးစင်းကိုတသက်မဲ့ဝေဖန်တာရှိသေးတယ်ပါတယ်နောက်ကလိုက်မပြောပါနဲ့တို့တော်တော်သနာစရာကောင်းတယ်ဥစဉ်ကဥစဉ်ဟိုဇေယိုက်နဲ့ဥစဉ်စတိုင်တိုင်းဥစဉ်တတ်နိုင်တဲ့လောက်ဆွေးနွေးသွားတာလေသူတစ်ပါးဆရာလှုပ်လောက်အောင်ဥစဉ်ညံ့နေဆိုနဲ့ညံ့တဲ့အတိုင်းမကြည့်နဲ့ကြောသွားပေါ့ဥစဉ်ကိုသူတို့ဆရာလှုပ်လောက်အောင်တရားဟောစကားပြောပညာသင်မှာဦးမယ်ဆိုလက်တကယ်ကိုအစဉ်နှန်းအနေနဲ့အမြင်စောင့်နေတဲ့သူတွေကအများကြီးပုဂ္ဂိုလ်ရဲ့နာမည်တွေထည့်ပြောရင်သနာစရာကြီးဘာကြောင့်များအဲ့လိုပုတ်ခတ်နေကြလဲဆိုတော့ခုနကလိုပဲအဝိဇ္ဇာတိမ်တလာဖုံးနေတာသူတို့လှုပ်တဲ့ဟာမှအမှန်နောက်ဆုံးတော့နိုင်ငံရေးအရာဟိုဘာတဲ့ဆစ်ရှောင်းတွေကိုသွားကျွေးပါလားမွေးပါလားသူတို့လှုပ်တာကအမှန်ထင်းနေတာဦးစင်းတို့မှလည်းဦးစင်းတို့ရဲ့အချိန်နဲ့ကိုယ်အလုံးနဲ့ကိုယ်ကိုက်နေပါမင်္ဂလာပါကုသိန်းဝင်းကြီးရေဦးသိန်းဝင်းကြီးဟုတ်ပါပြီဒါကြောင့်မြမပြည်သိန်းနံကိုဦးစင်းတွေ့ဆုံတဲ့အခါမှာတစ်အားနေချက်ကတကယ်ကိုအားနေတာအဲ့အတွက်လဲတောင်းမှန်တယ်ဆိုတာတကယ်ကိုတောင်းမှန်ခြင်းလို့ဦးစင်းရေတောက်တာအမှန်ရနွေးဒေခိယ55ပါးတို့119ပါးတို့ရှိတဲ့အထက်မှာမှုတ်ပြီးတော့တောက်ရင်းနဲ့စကားပြောနေတော့အနေကျအနေနဲ့ဖြစ်ခဲ့တာတွေအလုံးကိုဒီနေရာကတောင်းပန်ပါတယ်ကြီးရှိတဲ့လူကတနေငံလုံးကိုတန်းချီသွားမယ်ဆိုရင်တော့ဥစဉ်တောင်းပန်နိုင်မှာကကြီးရှိနေတဲ့ဓမ္မမိတ်ဆွေ300 400 500 1000ပေါ့ဒါကိုပြန်ပြီးတော့ရှယ်တဲ့သူတွေကတစ်မျိုးပုတ်ခတ်ချင်တဲ့သူကအဲ့ဒါကိုတတ်တတ်လုပ်တဲ့သူကတစ်မျိုးနောက်ပြကြတော့ဥစဉ်ကမြမပြည်သိန်းတောင်ကိုဆန့်ကျင်ပဲမပြောပဲအလိုလိုက်ပြီးတော့ဒေါကီအမ်ဝီမင်္ဂလာပါဦးစင်းရဲ့သာနာပြုခြင်းကိုလက်ခံနေဆိုရင်ညဝေးပြီးတော့ရှယ်ပေးလိုက်စမ်းပါဘာကြောင့်သူ့ရဲ့အလိုလိုက်ပြောလဲလို့ပြောရင်အများမုန်းနေအများထင်သိနေတဲ့အချိန်မှာကိုဟာသူ့အတွက်ခွန်အားဖြစ်စေခြင်းလို့ပါလိုက်လွင်ပြီးတော့လဲမြမပြည်သိန်းနိုင်ရဲ့တင်းငိုင်းကောင်ကထလာတဲ့ပုံနဲ့ဆိုအလောက်ထိဥစဉ်ပြောပါတယ်အသက်ရအားဖြင့်လည်းကြီးပြီးခုနကလိုပဲတရားတစ်ပုဒ်ကိုဒီလောက်ကြီးအထိရရဆက်ဆက်အတန်ပြင်းနဲ့អော်တယ်ဆိုတာဥစဉ်အဲ့လိုခံစားလို့ခံစားရတဲ့အချိန်ပြောတယ်ဒီလိုပဲအောက်မှာစာရန်ပေါ်လာတော့ကျတော့ဖက်ခွက်စားဆိုတဲ့စကလုံးကအောက်ကစကလုံးနေတုံးလိုက်တဲ့အခါမှာနုပညာတဲ့လူစော်ကားတာလို့ဖြစ်သွားတတ်ပါတယ်အလုံးစော်ကားမှုပင်အခုဖြစ်စဉ်နဲ့
ပတ်သက်လို့အောက်ကရေးလာတဲ့ comment ကိုဖတ်ပြရင်ပြောမိတဲ့အတွက်တောင်းပန်မှာဖြစ်သလိုခုနလိုပဲအသက်ကြီးကြီးကမှအမားကြီးလုတ်တဲ့စကားလုံးတွေဥစဉ်ပြောမိခဲ့တာဒီနေရာကထပ်ပြီးတော့တောင်းပန်ပါတယ်ဒါပေမဲ့မြန်မာပြည်သိန်းနံနဲ့ပတ်သက်လို့အဲ့ဒါတွေကိုသူပြောပြနေမယ်ဆိုရင်သူသွားကျင်တဲ့တက်ကဲမရောက်ခဲနဲ့ကိုကိုကူထင်ပေါ်အောင်ကိုကိုကူဝင်ချတာဖြစ်နေမှာပါဒါပေမဲ့သူ့ရောဝင်ချဖို့ဝင်ခံမှုအရှုံးပေးလိုက်ဖို့မြစ်တာကိုပဲယူဖို့ဥစဉ်ကကြိုတင်းပြီးတော့ညှိထားပါတယ်သူနဲ့ဖုန်းနဲ့အတန်သွင်းညှိထားပါတယ်ဒါကြောင့် तू ကလည်းအရှင်မြတ်တို့ကိုလိုင်းဘာလုပ်ကြမလဲဆိုတော့ तू ကထက်မေးတာပထမမေးတာအဲဒါကြောင့်နောက်ဆုံးသူအနစ်ချုပ်လိုက်တယ်ဒကာကြီးကိုခေါ်ပြီးတော့နှိမ့်ဆက်မှမဟုတ်ဘူးစော်ကားမှမဟုတ်ဘူးလူချို့ကလည်းဗုဒ္ဓဂုဏ်ကြီးဆရာတော်ဆိုရင်အဲ့လိုအင်တာဗျူးလို့ပုတ်ခတ်သူနှိမ့်ဆက်သူစော်ကားသူလို့ထင်မှာဟုတ်တယ်ဦးစင်းဟာတခုတည်းသောကိစ္စကိုလောက်ကင်နေသူပါဒါပေမဲ့လူတွေနားမလည်နိုင်ပါဘူးအဲ့ဒါဘာလဲဆိုတော့တလောကလုံးတစ္ဆာတရားမပြောက်ရည်ပါကဘာဝမဟောဒီစัจ java လာအနန္တတန်မြာလွတ်မြောက်တယ်ဆိုတဲ့နိဗ္ဗာန်တရားကိုဂေါရမဖရားပဲဟောကြားနိုင်ခဲ့တာစေကူးရင်နေနဲ့ဖန်ဆင်းရှင်တကူရှင်ကေတင်ရှင်နေလို့ပြောနေတဲ့မင်္ဂလာပါကိုတူးတူးရေအဲ့ဒီပုံကူရဲ့ဥပါဒံနောက်လိုက်ပြီးတော့ဥပါဒံအစွဲကိုဘဝတွေလှုပ်ပြီးတော့ဥပါဒံအစွဲကိုသာသနာလှုပ်ဘာသာလှုပ်ပြီးတော့ကေတင်ကြီးအစွဲတွေအစွဲနဲ့သေးပြီးတော့အပယ်မလွတ်မှာဆိုလို့တန်မြာမလွတ်မှာဆိုလို့အသက်35နှစ်မှာလုပ်ငန်းစီးပွားအောင်မြင်နေတဲ့ဂျားတွေကလွတ်မြောက်ကြီးကျယ်နေတဲ့ဘဝတွေရတယ်ရဟန်းဘဝကိုကူးလာပြီးတော့တော်ကြောင်လေးမှာတပားနေပြီးတော့တိုက်မဆောက်ကြောက်မဆောက်ကိုယ်တိုင်ခံကိုယ်စွန့်စားမယ်ဆိုပြီးတော့နေခဲ့တာကိုယ်တကာဒကမကြီးနဲ့ပဲအဆင်ပြေအောင်နေမယ်ဆိုပြီးတော့ကြိုးစားခဲ့တာအဲ့လိုဦးစင်းစွန့်လွတ်ခဲ့တာတကယ်ကိုလွတ်မြောက်ခြင်းအကြောင်းတရားကိုအမှန်တကယ်သိပြီးတော့လွတ်မြောက်ခြင်းအရာသာကြောင့်လူတွေတိတ်မတ်တဲ့ဥစ္စာစီးပွားတွေအောင်မြင်နေတဲ့အချိန်အလွန်ချစ်စရာကောင်းတဲ့ဇနီးမယားရှိနေတဲ့အချိန်ငွေကြေးရှိရနဲ့အမျှနောက်ထပ်လောကမှာနောက်ထပ်လူကျင်နာတွေကိလေသာတွေအများကြီးရအောင်ရှာနိုင်တဲ့အချိန်ဘဝရဲ့လို့ဖြစ်လာတာရဲ့တမိရဲ့ရလာတဲ့အချိန်လုပ်ငန်းတွေအောင်မြင်တော့လုပ်ငန်းရဲ့ဂုဏ်တွေရှိနေတဲ့အချိန်အဲ့ဒါအလုံးစွန့်လွတ်လိုက်တဲ့အရသာဟာအခုရန်ဘဝမှာရတဲ့အရသာနဲ့အတူတူပါပဲအဲ့အတွက်ဝမ်းနေစရာမကောင်းဘူးအဲ့အတွက်ဝမ်းသာစရာကောင်းတာလို့ပြောရင်မထူးပါဘူးမထူးလို့ရန်ဘဝကိုပြောတာပါထူးနေဦးစင်းပြန်ပြီးတော့ကိုမြတ်ကိုကြီးရှိုက်ရှယ်လိုက်အောင်နော်ဦးစင်းဟိုခြားသောဥစ္စာတွေမှာရှယ်ပြီးတော့အများသိပါစေ။တာနာပြုတဲ့အနေနဲ့ရှယ်ခြင်းအပြင်ဒါဒါနသီလဘာဝနာပေါ့။ကိုယ့်ရဲ့ဆရာတော်ကဟောတဲ့တရားတွေကိုအများသိစေချင်တာ။ဦးစင်းရဲ့ယင်နဲ့ဆန္ဒတွေသိစေချင်လို့ကြိုးစားပေးပါဦး။အားလုံးသောဓမ္မမိတ်ဆွေလေးရှယ်လိုက်ပါဆိုတာကြော်ကြောက်မဟုတ်ပါဘူးမင်္ဂလာပါကိုကြော်ဆိုကြီးလူတကာကိုပက်ပက်ဆက်ပြောတဲ့ကရုံးနဲ့ဟောကြည့်ကြည်တမ်းလာပြီကျေးဇူးတင်ပါတယ်ဦးစင်းအဲ့လိုပြောတတ်တဲ့ပုဂ္ဂိုလ်မဟုတ်တာအမှန်ပါဦးစင်းတတ္တဝအနန္တကိုတကယ်ကဲတင်တဲ့စိတ်နဲ့ပြောစရာရှိရင်တော့ပြောတတ်ပြီမဲ့ဘယ်တော့မှနစ်နာအောင်မလုပ်ပါဘူးဘာကြောင့်လဲလို့ပြောရင်ပုဂ္ဂိုလ်တတ္တဝမရှိတာကိုသိလို့ပါကိုယ့်ကိုဆဲနေတဲ့သူလေဦးစင်းမမုန်းမအောင်အဲဒါမှမဟုတ်ဦးစင်းပြောတတ်ပါတယ်မတူညီရင်ဦးစင်းဖြတ်ချလိုက်မှာပေါ့ဦးစင်းမှာ block လိုက်လို့ရပါတယ်အဲ့လိုပဲကိုယ်ကိုလာဆဲနေတဲ့ဖုန်းတွေကိုတေးချစနစ်တကျသိနေတာအခွင့်အရေးရှိတယ်ဦးစင်းပြန်ပြီးတော့ရှင်းပြတတ်ပါတယ်အေးမေရော်ကြီးလည်းပြောလိုက်ပါမေရော်ကြီးနဲ့လည်းတွေ့ကျင်ပါသေးတယ်အကြောင်းလဲတခါအမှန်ကိုမြတ်ကူမေရော်ကိုအကြောင်းကိုပါမလာသေးဘူးလာခဲ့ပါဦးကိုမြတ်ကူတရားစခန်းဝင်တိုင်းလာသလိုမေရော်ကိုလည်းတစ်ခေါက်တစ်ခါဖြစ်ဖြစ်လာခဲ့ပါဦးတကယ်တော့လေမေရော်ကြီးဦးစင်းတို့ဒီအလုပ်တွေလုပ်နေတော့
အဒါအခုသာဒါဥစဉ်လည9နာရီကနေပြီးတော့9နာရီကွယ်9နာရီပေါ့2နာရီ3နာရီအလုတ်လုတ်တနိုင်ငံလုံးကြီးသွားတယ်ဥစဉ်ပြောခြင်းနဲ့ဥစဉ်ရင်ပတ်ထဲကဓမ္မအတိမှားမှန်ကိုစင်ကျင်မှုအတွက်သူတို့အကျိုးများတယ်ဥစဉ်ကငါအမှန်လို့မပြောလို့ပေါ့ဥစဉ်လုတ်ခဲ့တဲ့လုတ်ဆောင်ချက်တွေကိုဒီရဇာနီမင်္ဂလာပါအလုံးတီအောင်တင်ပြပေးတာပါအဲ့တော့စကလုံးတွေကိုအများကြီးမပြောဘဲနဲ့ဦးစင်းရဲ့အမြဲတမ်းထားတဲ့စိတ်ဟာခရစ်ယာန်အစ္စလမ်ဟိန္ဒူနတ်ဘိုးတော်အားလုံးအတူတူပဲလို့ပဲဦးစင်းမြင်တယ်ဥပါဒံကြောင့်ဒုက္ခရောက်နေတာဦးစင်းကဥပါဒံလွန်မြောက်တဲ့ဓမ္မပုဂ္ဂိုလ်တ attva ကင်းတဲ့သစ္စာတရားအားလုံးကကြည်နေဟောရီနာကြောင်းကံဖျားဟောရီအလောင်းခန္ဓာအစအခုသိရင်အခုပုတ်သွားတာအခုလည်းပုတ်နေတာပဲဒါမှအဲ့ဒါကိုပြန်ပြီးတော့ကြီးစာလေးထည့်လို့အဟာရစားနေလို့မိတောက်ကလေးဖြစ်နေတာမင်္ဂလာပါမတ်ရှိချောအောင်မြို့တင်ကျေးဇူးတင်ပါတယ်အခုလို့မြန်မာပြည်သိန်းနံကိုဦးစင်းဝေပန်လိုက်လို့ဦးစင်းရင်ထဲမှာဦးစင်းမပျော်မိပါဒါပေမဲ့အားရပါရဦးစင်းရဲ့ဒီဆွေးနွေးပွဲမှာအောက်ကတော့ရှေ့တော်ကြီးပြရဆိုအဲ့ဒါမျိုးလေးကိုပြန်ဖတ်ပြတယ်လို့ဖတ်ပြရင်လည်းဖက်ကွက်စားလို့ပြောတာဖက်ကွက်စားအကြောင်းဥစဉ်ကောင်းကောင်းနဲ့နားလေခဲ့လို့ထားပါတော့ဒါပုတ်ခတ်တယ်လို့လူတွေမြင်မိမဲ့မဟုတ်ပါဘူးတန်ဖိုးရှိတဲ့အဟာရစားသုံးခြင်းမှာဒါအလွန်တန်ဖိုးထားတဲ့တန်ဖိုးရှိပါတယ်ဒါပေမဲ့အဲ့ဒါကိုမကျင်တတ်တဲ့သူကကြတော့အလောက်ကြီးကြီးဘာကြောင့်ပြောရလဲဟောသူနားလေတာကဖက်ကွက်စားတော့တရောင်းသားလို့သူတို့မြင်နေလို့အမှန်မဟုတ်ဘူးဒါကိုတန်ဖိုးထားတဲ့တန်ဖိုးရှိတယ်ဒါကြောင့်ဥစဉ်ဒီစကားကိုပြောလိုက်တယ်နောက်အတက်ကကြီးလာပြီဒီချိန်ကျမှနာမည်ကြီးကျင်တာမဟုတ်ဆရာတော်ပြည့်ရသူဆိုမှနာမည်ကြီးတာမဟုတ်ညီမပြီးသိနေဆိုမှနာမည်ကြီးတာမဟုတ်မိုးကုတ်တရားကိုအားထုတ်ဖူးတဲ့သူမှန်ရင်ရတယ်ဘလောက်กว่าလဲဆိုရင်အခြားသောမိုးကုတ်မာစီစွန်းလွန်တန်ကူဟာကြိုက်တဲ့လောက်ရေးလိုက်တရားစကန်ပေါင်းစုံရေးလိုက်မိုးကုတ်ဆရာတော်ပြည့်ရဲ့မူကနိဗ္ဗာန်ရောက်ရေးအဓိကအဲ့တော့နိဗ္ဗာန်ရောက်ခြင်းရင်ဒိဋ္ဌိပြုတ်ရမယ်ဒိဋ္ဌိပြုတ်မှဝိပဿနာလောက်တာမှန်မယ်ဝိပဿနာလောက်တာမှန်မှမဉဏ်ဖူဉဏ်ရမယ်မဉဏ်ဖူဉဏ်ရမှနိဗ္ဗာန်ရောက်မယ်ဒီလိုဆိုရင်အဲ့ဒိဋ္ဌိပြုတ်ဖို့အတွက်ကိုဘလဝဝိပဿနာလို့ခေါ်တဲ့ဝိပဿနာအားကောင်းအောင်တရားထိုင်တိုင်းကောင်းတာမဟုတ်ဘူးအကြာကြီးထိုင်ဖို့မလိုဘူးညံကောင်းနေအခုပြောရင်ဟောရင်နဲ့နာကတရားနာညံခန္ဓာလက်ဆိုတဲ့ဖျားဟောစကားကိုဒီကနေ့တရားသမားတွေရဲ့ယင်ထဲကိုထည့်လိုက်တာမဟုတ်ဆရာတော်ကြီးအခုကျောင်းနေမှာပြိဿသမုပ္ပတ်စဝိုင်းနေထားပြီးတော့ပြိဿသမုပ္ပတ်သင်တန်းမတက်ဘူးတဲ့သူတွေပြိဿသမုပ္ပတ်သဘောနားမလဲပဲသူတို့ဟောကျင်တာဟောပြီးတော့ခွက်လဲမချတတ်သူတို့ချကျင်တယ်လို့ချနေတာတွေအများကြီးပါဒါပေမဲ့မဟုတ်ဆရာတော်ဘုရားကြီးကိုလုတ်စားတယ်လို့ပြောသလိုပဲခုနနတ်တွေဘိုးတော်တွေခိုင်းစရာတွေမှာမြတ်စွာဘုရားပုံနေတင်းဘုရားနဲ့နဂါးနဲ့တွဲအဲဒါမျိုးတွေပေါ့လုတ်စားတာဘုရားရဲ့ရုပ်တော်ကိုပြပြီးတော့ဒါဥစဉ်ကပုတ်ခတ်တာမဟုတ်ပါဘူးအမှန်တရားပါဘုရားရဲ့ဥပါဒံဂုံကိုယူပြီးတော့သူတို့သိတဲ့အာဟာနဲ့ဘုရားတရားနဲ့တူပါတယ်မြတ်စွာဘုရားရဲ့သဘောနဲ့တူပါတယ်ဆိုတဲ့ပုံစံမျိုးတခြားကြီးပါမြတ်စွာဘုရားကပုဂ္ဂိုလ်တ attva ကိုမရှိတာကိုဉာဏ်နဲ့သိသွားတာအေးပရမတ်အဖြစ်သိသွားတာကိုပြောတာပညာအဖြစ်တော့အဖေအမေအကိုအမတကာတကမဟောဒီစကလုံးနေရအစဟောပြောနေတာတရားတွေပါပဲဥသိန်းစွာကြီးမင်္ဂလာပါဆိုတော့အခုပြောနေတဲ့တရားတွေဟာမြမပြီးသိန်းနံနဲ့တွေ့ပြီးတော့ဥစဉ်လုတ်ခဲ့တဲ့အလုတ်ကိုဝေဖန်ညတဲ့အချိန်မှာခုနကရင်ွေးတောက်တာပြောခြင်းစိတ်ကများတယ်အဲ့တော့မှုတ်ပြီလဲတောက်နေခြင်းမရှိဘဲနဲ့ရှလွတ်ရှလွတ်မြည်အောင်ကိုရင်းလေးတစ်ပါးတောင်မလုတ်ဖို့တိခိယပုတ်မှန်ပါတယ်ဒေသနာကြားတဲ့အဖြစ်အခုဒါဒေသနာကြားနေရပါအားလုံးသောဓမ္မမိတ်ဆွေနဲ့ဆရာတော်တွေကိုရှင်းပြတာငါတော်ပါတယ်လို့ပြောတာမဟုတ်ဘူးငါမှားရင်မှားတယ်လို့ဝန်ခံရဲတာအဲ့လိုဝန်ခံလိုက်ခြင်းအပြင်ဘလူချမ်းသာတယ်ဥစဉ်ချမ်းသာတယ်
အမားကိုအမားမှန်သိလို့ဦးဇင်းကအဲ့လိုဝန်ခံခြင်းကြောင့်ဦးဇင်းမှာကုသိုလ်ဖြစ်သွားတယ်တချို့ကမှန်မှန်သိရတဲ့နဲ့ကြိတ်ခံတယ်လှဲမကြည့်ဘူးကိုယ့်ကိုယ်ကိုဝန်ခံဖို့ခက်တယ်အဲ့လောကဓာတ်တရား၈ပါးအဲ့ဒါပဲနေနံတန်တန်ဖြစ်တော့တာသူများနှင်းမကြိုက်ဘူးသူများမြောက်ရင်ပျော်တယ်အဲ့အဲ့ဒါမျိုးတွေဆိုတော့ဦးဇင်းကရတယ်ဦးဇင်းကဆဲနေတယ်ဂရုံးလို့ပြောသွားတယ်ရတယ်ဘာသာကြားတွေကအကောင့်တူနဲ့လာမယ်ဟိုဗုဒ္ဓဘာသာတွေကလာမယ်အခုဆိုရင်စိတ်မကောင်းကြရင်အများကြီးဦးဇင်းဒါတွေအတွက်ဒီကနေ့ညပြောဖို့အတွက်ကိုတန်းစီပြီးတော့ထားပါတယ်နောက်ရက်တွေလဲစနစ်တနွေကို2ရက်ကိုပုံမှန်ဦးဇင်းတရားဟောသွားမယ်ဘဝအကြောင်းလေးတွေပြောသွားမယ်အခွင့်အရေးလောက်ပေါ့ဦးဇင်းအလုတ်မရှုပ်ရင်ပြောတော့မယ်လို့စိတ်ကူးပါတယ်ဘာကြောင့်လဲဆိုတော့ဒီလိုပြောလိုက်ခြင်းအပြင်ဦးဇင်းယင်နေကတရားတွေဟာတမိုင်းတစ်ခုအနေနဲ့ကြံစည်ယင်နေတနေ့ဦးရကပြောတဲ့ပုံကိုယ်တွေဖယ်လိုက်လို့ဓမ္မအနစ်တွေကိုသိရင်အလွန်ထူးဆန်းတဲ့စကားတွေပါတယ်ဥပမာဆိုပါစို့လောကဓာတ်တရား၈ပါးလွန်မြောက်တဲ့သူဟာအရိယပါလို့ပြောရင်ဘယ်သူတွေလာပြီးတော့ဥစဉ်ဝိနည်းစီကလုံတယ်လုံလို့ရတယ်ဒါဥစဉ်ရဲ့အမြင်ကိုချပြလာဟုတ်မဟုတ်ကဆရာတော်ကြီးစာပေနဲ့တိုက်နေတယ်ဒါဥစဉ်ရဲ့အမြင်ကိုပြောတာဒီလိုပဲအချို့သောစကလုံးတွေထဲမှာသူများမသုံးတာတွေဥစဉ်ပြောတတ်တယ်စော်ကားတာမဟုတ်ဘူးဥစဉ်ယင်နေသိပြီးတော့ဓမ္မကိုချပြလာကြည့်ရှုနေတဲ့ဓမ္မမိတ်ဆွေတွေကိုအမှန်သိစေခြင်းလို့ဦးဇင်းတို့တတိဘဝဆိုရခဏလေးတအားကိုတူတယ်မနေ့ကတွေ့တယ်ခနေ့တည်တယ်ဟိုတလောကယင်းနေတယ်အခုမရှိတော့အဲ့လူတွေဖြစ်နေတော့အေးဟုတ်ပြီသမီးရောက်တာကိုသိပြီနောက်မှပြန်ဆက်လိုက်ပါအေးအေးလိုက်လွင့်နေအေးအေးလိုက်လွင့်နေသိတယ်သိတယ်သူတွေ့လိုက်တယ်မမပြောတယ်အေးအေးအေးဟုတ်ပြီဆိုတော့ဦးဇင်းကအဲ့လိုမလေးစားတာမဟုတ်ဘူးဥစဉ်ကအားလုံးကိုလေးစားတယ်ဥစဉ်တလောက်ပြောလိုက်လို့ဟိုဘက်မှာလည်းတစ်ဖက်မှာမကက်ဘူးဒါမျိုးဥစဉ်ကဆက်ဆံတယ်ဥစဉ်မှာပိတ်ထားတဲ့ဖုံမရှိဘူးဥစဉ်ကိုဆက်တိုင်းလဲဥစဉ်တလေးတစားကြိုင်တယ်ဒါပေမဲ့ဘာမှမဟုတ်တဲ့လူလည်းဆက်တာပဲအဲ့ဒါကြောင့်နည်းနည်းအချို့ဟာကြောင့်ထိမ့်ရတယ်အကုန်လုံးတော့ဥစဉ်ဆောင်းလျှောက်တယ်ဒါပေမဲ့အကြောင်းတရားတွေမညညွတ်တဲ့အခါဥစဉ်မကင်ပစ်တိုင်းလည်းရှိနိုင်တယ်။နောက်ပြီးကြတော့ဘာမှမဟုတ်တဲ့ပြဿနာတွေဥစဉ်တောင်းလျှောက်တိုင်ညတယ်။အများကြီးပဲ။တာနာတွေအလုံးလုံးတယ်ဆိုပြီးတော့ဥစဉ်အားကိုးကြတာပေါ့နော်။ဆိုတော့အားကိုးတဲ့နေရာမှာလည်းကိုယ့်ဘက်ကမှန်ကန်မှုလိုပါလေ။မမှန်ကန်မင်းနဲ့မှန်ကန်ညီအောင်ဆောင်ပြီးအားကိုးလိုက်တဲ့အများကြီးတွေ့ရပါတယ်။ဆိုတော့ဥစဉ်ကစီစင်းနဲ့စောင့်ကြည့်လိုက်တဲ့အခါမှာတန်းအဖြစ်ပေါ်တာပဲ။နောက်ပြီးကြတော့သူတော်ကောင်းတို့ရဲ့လက္ခဏာဟာသကလုံးနဲ့ဖြစ်စင်နေမှာပါပါတယ်။ဒါကြောင့်ဥစဉ်ဟာသကလုံးနဲ့ဖြစ်စင်နေကိုအကဲခတ်ကြည့်ပါ။ဥစဉ်သူတော်ကောင်းဖြစ်ချင်ပါတယ်။သူတော်ကောင်းနဲ့တူအောင်နေနေပါတယ်။အရိယာဖြစ်တာဟာအမြတ်ဆုံးဖြစ်တဲ့အတွက်အရိယာတို့ရဲ့အမှုကျင့်အနေထိုင်နေဟာခုနကလိုလောဘဒေါသကိဉ္နာဟာအဓိကပါပဲ။ဒါပေမဲ့ပရမတ်ကိုသိနေပြီမဲ့ပြဉ္ညာနဲ့ရှင်သွားတဲ့အခါမှာသမထရဲ့အရှိန်ကြီးကြောင့်ပြဉ္ညာနဲ့ပရမတ်လွဲနေတဲ့သူတွေအများကြီးခုနထူးဆန်းပြောထားတယ်အခြားဘာသာတွေဟာဥပါဒံဘာသာတွေလို့နတ်ပဲကိုယ်ွယ်ကိုယ်ွယ်ဘီရင်ဆရာပဲလှုပ်လှုပ်ချင်းကြောခိုင်းကြိုက်တဲ့ခိုင်းနေဝင်နတ်ကတော်ဘူတော်မဲတော်အဲ့ဒီအလုံးဟာဥပါဒံကြောင့်ဖြစ်နေတဲ့ဘဝရည်ဥပါဒနာပစ္စယကာမဘဝဘုရားဆရာတော်ဘာကြီးဟောပြီးသားဖြစ်ပါတယ်ဒါကိုကြည့်လိုက်ခြင်းအပြင်ဥပါဒံလွန်မြောက်သွားတဲ့ဒုရီဟာသူတော်ကောင်းတွေဖြစ်ကြတယ်မင်္ဂလာပါကိုအောင်ဝင်းကြီးလိုအပ်ရင်ရှင်းပါမှားရင်ဥစဉ်ကိုချက်ပေါက်ကလည်းထောက်ပြနိုင်တယ်လို့ဒီမှာလည်းပြောလို့ရပါတယ်ပြောချင်တာတို့တွေမငယ်တော့ဘူးတခါကြီးဆိုတော့ဥစဉ်ရဲ့ပအဝန်ချင်းမှာရှိနေအခုသုံးနေတဲ့အရာတွေအားလုံးကအခုသက်ထွက်သွားအဲ့ဒါရင်နောက်တယောက်ကကောက်သွားမှာပိုင်တာတစ်ခုမှမရှိဘူးအချိန်ကိုလည်းမပိုင်ဘူးအချိန်နဲ့လည်းသေးနေတယ်အရှိနေတဲ့ကာလလေးမှာအကောင်းဆုံးသောသစ္စာတရားကိုညံနေကြည့်လိုက်လို့မြင်နေတဲ့အရာမှန်များဆင်းရဲဒုက္ခတွေပဲအဲ့ဆင်းရဲဒုက္ခလည်းမမြဲဘူးလို့သိလိုက်တဲ့အချိန်မှာအနတ္တကိုမြင်တဲ့အတွက်ကိုယ်ကချမ်းသာတာ
ai sinye doga yu pain biro adane chini ai sinye doga ko pian biro doga bira chomra mengla ba bya kudan thei le mengla ba so ro chisu ni le dhamma maitri le aku pyo da taya ba yata nuba wa do sao the a che biro taya ri ne mago sia ro pyai taya ri le la bi ho le taya ri ne uzin pyo ni le yin ne ya taya ri ya takhu ne takhu ma uzin wi ne sia lou khan mo wi ma le u ba chang le so ro မိုင်း ပြင်မှု အတွက် အသင့် ရှိတဲ့ အတွက် ဦးစဉ် ဝိနည်းစရာ လုပ်မအောင် မကြောက်ဘူး တေချာတာ တစ်ခု ကတော့ ဝိနည်းစရာ ဆိုတာ ဖရာရဲ့ စာပေလို့ ကို့ အမြင်နဲ့ ပြောချင်လို့ ပြောလို့ မရဘူး ကြိုက် အောင်မဲ့ ပြောရမယ် တေချာတာ တစ်ခု ကတော့ တကယ် တရား သဘော သိ သွားရင် အကုန် ကြိုက် တယ် အကုန် ကို ကြိုက် သွားတာ ဦးစဉ်တို့ ဘာ စာမတက် ပြင်မတက် တွေ ပဲ အဘိဓမ္မာ သင် တော့ ဆရာ တို့ ဥပမာ ဟေး ကိုသက်ကြီးတို့ သိ ပါတယ် ကိုသက်ကြီးတို့ ပြော တိုင်း ပြော တိုင်း မှန် နေ တော့ ကြတော့ Sabine to Anjara Lili Shibare. Tajao, Ya Atuba. A good pion in Atuba. Shun it, go it, Ninir and Yellow, Kuma pion it, Ayo, Eddie, La the Mia, Ayo Choba, the car, Choboga, Tiny, Tima. Lovane Biola, Dodane Biola, Nidane Biola, Nadi, there's a sign of Biola, Tida Liu Mia Winiola, and I Alunga, we better now. Aboma, Tayani, Aboma. ကျင်းနဲ့နေအဲ့ဒါအားနေချက်ပဲပြောတဲ့လို့ပြောပြီးတော့အဲ့ဒါလေးကိုအားလုံးတို့အချိုးမြန်အဲ့ဒါအခုသူပဲအဲ့ဒါကိုလုံးယူတာလည်းမဟုတ်ဘူးမင်္ဂလာညချမ်းမှာနေလွင်အောင်ဆိုတော့တရားနာနေတယ်ဆိုသူလိုပဲခုနပြောနေတာမြန်မာပြည်သိန်းနံကဦးစင်းတို့အဲ့လိုဒီကိုလာခဲ့တဲ့အခါမှာသူ့ကိုဦးစင်းနေရာချတာပြလိုက်တဲ့အတွက်တချို့ကလည်းဝေဖန်တယ်ကျမ်းမာကြီးကြောင့်မိဘအရွယ်အသက်လည်းကြီးပြီနောက်ကြအချ
ွဲမဟုတ်ဘူးရုပ်ရှင်အကယ်မီပွဲမဲ့မှာပြိဖိတ်လို့လာတဲ့အခါမှာကောင်းမပြီဒကာကြီးဥောင်းဝင်းကြီးတိလဲတိခဲ့ကြတော့ဒကာကြီးရဲ့တာနာဘာသာအတွက်အလုံးလုံးနေရာနဲ့ကျေးဇူးတင်ပါတယ်ဆိုတော့သူအဲ့ဒီလာတော့တောင်းအကျော်ဖြစ်ခဲ့ပြီးတော့အပြန်မှာအမေရိကန်မှာဆေးရုံတက်လိုက်ရတယ်တဲ့အဲ့မှာဆေးရွယ်ခုမှပြန်လာခဲ့တော့မခိုင်ကျေးဇူးပါဘုရင်ကြီးဆက်ကြည့်ပါဦးဆိုတော့ဒီကနေ့တရားတွေကိုမှားပြီးတော့လွဲချော်နေတဲ့လူတွေအများကြီးရှိတယ်လို့ဒီကနေ့မြန်မာပြည်သိမ်းတယ်မိုးဆရာတော်ဘုရားကြီးတရားလေးကိုဖန်ရင်နိုင်တယ်သူပြောထားတဲ့တရားရဲ့ကောင်းစင်တွေသိကောင်းတာပဲဦးစင်းနဲ့အများကြီးဆွေးနွေးဖြစ်တာဦးခုရစီဟိုပါသူ့ဘဝအကြောင်းတွေဦးစင်းမရိုက်ထားတယ်မတရားသေးဘူးဘာလို့ကတ်သွားရင်တဲ့ပြောရင်လူတွေကဇလန်းလုတ်တယ်လို့ရှိမှဆိုလို့တမင်ကိုခြံထားတာဒါရေလေရင်းနှွေးစဦးစင်းမဟုတ်မဟုတ်တောက်တတ်တယ်ဒါမဲ့မကောင်းဘူးဝီနီတော့ရမှတ်ဘူးအေးပြန်တော့လေရင်းနှွေးကတော့မကောင်းတော့ဒါကြောင့်ကိုရင်လေးတော့မတည်ဘူးလို့ပြောခံရတယ်မိုးကိုဆရာတော်ဖိတ်တော်ပြောခံသေးတာဘုရားကိုရင်ဆရာတော်တကားပြောရင်ရင်းနှွေးတောက်မိတာမှောက်ကဲနောက်တစ်ခေါက်ထပ်ပြီးပြန်လွင့်ပါလေဓမ္မမိတ်ဆွေများကိုခုနပြောနေရင်လည်းပဲအဲကြီးနိုင်တဲ့လူတွေကြီးပေါ့မကြီးနိုင်တော့လည်းပြန်ပြီးတော့ဦးစင်းတို့က VPN နဲ့လည်းချိန်ရတယ်အဲ့ဒါကြောင့် connection တွေကျပါတယ်ဒီနေ့ကတော့ထပ်ပြီးတော့ပြန်လွှင့်တာဖြစ်တဲ့အတွက် public ကိုသွားနေရင်ဓမ္မမိတ်ဆွေများဆက်လက်ပြီးတော့လွှင့်ပြီးတာပါဒီကနေ့ကတော့1386ခုနှစ်နေုံလာဆန်း2ရက်နေ့ပါဇနီးနေ့ပါခရစ်နှစ်2024ဇွန်လ10ရက်နေ့ပါဆက်ပြီးတော့ဥစဉ်တင်ပြပြီးပါမယ်ဆိုတော့ရှင်းနိုင်လဲရှင်းတော့မရှင်းနိုင်လဲနေပြီးတော့အခုမှ6ရောက်ဆိုရစာပေါ်တယ်ခုန4ရောက်လည်းပေါ်တယ်ဒါမှကြည့်နေတဲ့လူက comment တောင်းနဲ့ဆက်လေးကြီးရှိတယ်ကောင်းပါပြီအဲ့တော့မြမပြီသိန်းနံကနောက်ဆုံးဦးစင်းခဏိဖုံးဆက်မနေ့ကဖုံးဆက်လိုက်ပါတယ်ဒကာကြီးအနေနဲ့မဆက်လုပ်ဖို့အစီအစဉ်ရှိလေဟိုစာပို့သေးလားမဟုတ်အဖွဲ့ချုပ်ကိုဆိုတော့ဖုံမုံနဲ့တပြီးတော့ဆက်သွက်ရှိပါတယ်တဲ့ထပ်ပြီးတော့သူတို့မပြောတော့ပါဘူးတဲ့ဖုံမုံနဲ့တပြီးတော့ ਨੇ ပြောလိုက်ခြင်းကလုံလောက်တော့ပါပြီတဲ့တကယ်လဲနားလေသွားကြပါတယ်တဲ့အဲ့အတွက်လဲကျေးဇူးတင်ပါတယ်
ဆိုတော့မာဘီသိန်းနံကိုဦးစင်းချောင်းကိုပင့်လိုက်တဲ့အတွက်ဟောပင့်လိုက်တဲ့အတွက်ခေါ်လိုက်တဲ့အတွက်တင့်တင့်သွားတာပါအကယ်၍မြန်းဦးစင်းကသူ့အိမ်ဝင်သွားပြီးတော့မျိုးရဲသွားရင်ဝင်ရောက်အင်တာဗျူးတယ်ဆိုရင်ပွဲရှာတယ်လို့ပို့ပြောခံမှာပါဟုတ်တယ်ဖြူလင်းရွှေရေလိုင်းမကောင်းဘူးအဲ့တော့ခုနရှယ်ပြီးသားကိုထိုက်ရှယ်ရောက်ပြီးတော့ပေါ့အခုတော့မှလူ7ယောက်မြင်ရသေးတယ်လိုင်းမကောင်းတာကဖုံဖုံစီကအဲဖုန်းကတ်ထဲရတစ်ခုနဲ့ wifi နဲ့တစ်ခုလုတ်ပါတယ်အဲ wifi နဲ့အခု slow connection ကြာကြာလာဒီမှာပေါ်တယ်အဲ့တော့သူကသူ VPN နေရာနဲ့ပြုတ်ပြုတ်ကြနေတော့အဲ့ line မကောင်းတဲ့သဘောအဲ့လိုရှိပါလိမ့်မယ်။ကောင်းပါပြီ။အဲအမြန်ဆုံးပြောပြရင်တော့ဒီကနေ့ပြောပြရတာတွေကအချက်လက်တွေတော်တော်များများရှိပါတယ်။ပထမဆုံးပြောချင်တာကတော့ညီမကြီးသိန်းနံကဟိုကျင်းတ်သွားတယ်။လုံနိုင်တယ်လို့လည်းဦးစင်းတို့လုတ်ပေးလိုက်တယ်။ဒီအတွက်ဟောလိုက်လွင်နေတော့နောက်မှပဲပြန်ခေါ်လိုက်တော့ညနေညကြအဲမအိတ်ခင်ပြန်ခေါ်မှာเนาะဒီမှာဒီနေ့ကုန်ခေါ်ရတာကြာပြီဆိုတော့ဓမ္မမိတ်ဆွေတွေကိုဥစဉ်အနေနဲ့ဆက်ပြီးပြောပါမယ်ညောင်ပြီးသိန်းနဲ့ ਨੇ ပွဲရပြီးသွားပြီဆိုလို့ပဲအခုပေါ်လာတာတော့ခုနကတမီလေးတယောက်ငိုးပြီးတော့ကြောင်းတက်ရာသီမှာကြောင်းတက်ရမှာကိုကြောက်နေတာကိုเสียတယောက်ကสนิทจะสีนาเนี่ยကလေးလေးကိုရှင်းပြပြီးတော့ကျူးစားသွားတဲ့ဖြစ်စဉ်လေးဟာအတော့ကိုကောင်းပါတယ်ဒါလေးပေါ့ဒီကလေးလေးဒါဥစဉ်တို့လည်းကြည်ပြီးသားဓမ္မမိတ်ဆွေလည်းမြင်ပြီးသားပါအများစုတော့မြင်နေ10မီလီယံအောင်ကျော်သွားနေတူတယ်အဲ့ဒါလေးကပြောချင်တာကကလေးလေးရဲ့တဘာဝကိုเสียเดียวเนี่ยมิตรตาเนี่ยเสียก็เลย Facebook ย้ายยินตินไล่ตาဖြစ်တဲ့အတွက်ကလေးရဲ့သူ့ယင်เนี่ยဆန္ဒကိုယူလေးเนี่ยသူလိမ့်ပြီးတော့ယူယူလေးရဲ့လိမ့်တယ်လိမ့်တာက तू စာမတင်ညင်နာရဲ့နောက်เสียပြောအောင်ထားတာဒါလေးကိုအသေးချာတင်ပြလိုက်တဲ့အတွက်ဦးစင်းတို့လည်းစတွေ့တွေ့ချင်းแชร์ပြီးတောင်တင်လိုက်တယ်ဒါပေမဲ့လူငယ်တယောက်သဘောတဘာဝအတိုင်းဆိုပြီးတော့ဦးစင်းတို့ဆက်ပြီးတော့မလုပ်လိုက်ပါဘူးဒါပေမဲ့အဲ့လောက်ကိုအခွင့်ကောင်းယူပြီးတော့ဗုဒ္ဓဘာသာကိုစော်ကားတာတွေ့ရပါတယ်ဒါနဲ့ပတ်သက်လို့တော်တော်စိတ်မကောင်းအောင်ပါဘူးဒီနေရာမှာဓမ္မမိတ်ဆွေတွေကိုသိစေခြင်းလို့အဲကိုကြီးရဲ့ဒီနေ့ငါလာလိုင်းဖွင့်ပေးတဲ့ဘာလဲဆိုတော့ဟိုကလီမကခေါ်ပြီးလုတ်ခိုင်းတာဒီတရားကုဏဟာလေးတွေပြောသွားတဲ့ဗုဒ္ဓဘာသာဆရာတော်တွေရဲ့လှုပ်ဆောင်ချက်တွေကိုဝေဖန်ပုတ်ခတ်တဲ့ဟာဆရာတော်ဥနန္ဒစာရยีตาเนี่ยดูไอ้ปกขัดตาอูเซ่ราลีโอคณีပြောခြင်းတယ်ပထမဆုံးပြောမှာတော့မြန်မာပြည်သိန်းနံဟာအလုံးပြီးဆုံးတော့ပါပြီသူနဲ့ဥစဉ်ပြောလိုက်တော့အဲခုနအဲနှုတ်ဆက်လိုက်တယ်အဲသူကရင်လဲအဲခုနဟိုဟိုမဟုတ်ဖွဲ့ချုပ်ကိုသူနဲ့ဖုန်းဆက်သွယ်ရတယ်နှုတ်အားဖြင့်မဲ့သူတောင်းမှန်လိုက်တဲ့ပုံရှိပါတယ်အဲနောက်ပြီးကြတော့ထပ်ပြီးတော့ラインနေမကောင်းတော့ကြည့်ရတာခက်နေလीအဲ့လိုဖြစ်နေပါတယ်ပြန်ပြတဲ့အခါမှာဦးစင်းကလည်းလိုက်ကိုလိုက်နဲ့တူအောင်ပြန်ပြီးလွင့်ပြတာဖြစ်တဲ့အတွက်ဖြစ်စဉ်တွေအလုံးမှာပထမဆုံးကတော့နိုင်ကုနာထီပြူဆောင်တဲ့ကိစ္စပြင်ပြီးလိုက်အဲ့ပုံရရင်ဆွဲလိုက်အဲ့ဒါပဲပြောလိုက်မယ်မောဒရာအကြောင်းကဆရာတော်ကိုလူငယ်တွေကိုကြော့တာမောဒရာအကြောင်းကိုဝင်မှုဆိုတာအခွင့်အရေးအများကြီးလူပါတယ်ဂျပန်နိုင်ငံမှာเสียรอตํารอတွေကมหายานะဖုံးတော်ကြီးတွေကဂျပန်နိုင်ငံကြီးတိုးတက်လာဖို့လူငယ်တွေကိုလေ့ကျင့်သင်ကြားခဲ့ပါတယ်ဂျပန်နိုင်ငံမှာဘာသာရေးအစွန်းရောက်မှုဝင်ရောက်အတင်းလုပ်လို့မရပါဘူးအစ္စလမ်ဘာသာကမ္ဘာပေါ်မှာဂျပန်နိုင်ငံမှာဝင်တာအခက်ဆုံးလို့အလုံးသိကြပါတယ်ဒီလိုပဲအခြားဘာသာပြုတွေကထိုင်းနိုင်ငံမှာဘုရားဘာသာတွေကို
Kriyani. Winyawi atin puta lu yani wime. Chibana nga ma malwe ba wu. Mi yobalari le. Miyaya da lu. Mahayana yi ba wu. Aido. Dikini. Mohra chong lu nai ne siyaro ha. Anyuba ta na wu chimyan ure siyaro diya wu pshita lu. ဟုတ်ပါတယ်အခုအဲ့ဒါလည်းတင်ပြပေးမလို့ပါကိုရဲမျိုးအခုအကောင့်ကလာလို့ပုံနေတော့ကြည့်မြိုင်မယ်အားလုံးသိအောင်လို့ဒီမှာတခုတော့ပြချင်ပါတယ်ဒါကဥစဉ်စီကိုရဲမျိုးဆိုတဲ့ဒကာကဥစဉ်ကိုပို့လိုက်တာပါဖီးယားဝါရဆရာတော်ကြီးများဖီးယားတဲ့6တက်ကြီးဖီးယားကိုအမြန်ဆုံးကယ်ပေးပါလိုအပ်နေပါတယ်ဖီးယားတဲ့38မင်းနိုင်ရုပ်တွေကိုဖီးယားကြီးရှေ့မှာတန်းစီထားပြီးတရုပ်5သိန်းနဲ့အလူခန်းနေပါတယ်တဲ့ဒါရဲမျိုးဆိုတဲ့အကောင့်ကဥစဉ်ကိုအဲဟိုဘလို့ပြောမလဲလှမ်းပို့တာပါသူနဲ့ဖရင်မဟုတ်ပါဘူးဆိုတော့အဲ့ဒါကိုနတ်ကိုကိုရဲ့သူမျိုးကိုစော်ကားလို့ခြင်းမဟုတ်ပါဘူးတဲ့တာနာနေမည်ဖြစ်တဲ့အတွက်မသင့်တော်ဘူးထင်လို့ပါမိစ္ဆာဒိဋ္ဌိဤဝါရများဝါမျိုးချင်းခံနေရပြီးစကြက်တပွဲအသုံးချနေတာကိုကြည့်မသင့်လို့ပါတဲ့ရပြီဆိုဟုတ်တာရပ်ထားလိုက်ပါလက်တွေ့တွားရောက်ကြည့်ရှုပြီးလိုအပ်သလိုဆောင်ရွက်ပေးရန်ယူသေးစွာရှောက်ထားပါသည်ဖရာတဲ့ဒါကအကောင့်တုဖြစ်တဲ့ထားအိုးသာတကယ်မဖြစ်သင့်လို့ဦးစင်းတင်ပြပြီးတာပါအခု तू ကထပ်ပြီးတော့စာရေးထားပါတယ်အဲ့ဒါပြောမယ်ဒါ6တက်ကြီးဖျားကိုအများဆုံးကယ်ပေးဖို့လိုအပ်နေပါတယ်လို့ဒီနေရာကတင်ပြလိုက်ခြင်းဟာနိုင်ငံတော်အကြီးအကဲတွေပဲဖြစ်ဖြစ်ဘာဘာရေးတာနာရေးစိတ်ဝင်စားသူတွေဖြစ်တွားရောက်ကြည့်ရှုနိုင်ပါတယ်လိုအပ်ရင်အားပေးပြီးလှူရင်းရရင်လှူလိုက်ပါဦးစင်းအနေနဲ့တော့မိစ္ဆာဒိဋ္ဌိယူဝါဒများဝါမျိုးချင်းခံနေရပြီစကြက်အဖွဲအသုံးချရဲဆိုတဲ့စကားကိုကြိုက်ပါတယ်နောက်ကသူ့ဟာပုံနေပါဒါပေမဲ့ဦးစင်းတို့အင်တာနက်ကတင်မရတော့မရပါဓမ္မဆိုင်ရာဒုက္ခစောပါဦးလားအဲစောပယ်ဦးနောက်တစ်ခုတင်ပြချင်တာကတော့အဲ့ဒီလိုထူးထူးဆန်းဆန်းနေတဲ့ကဒီတစ်ခုပေါ့ဒါတော့အလုံးနဲ့တိပီးဖြစ်မှာပါဦးစင်းစီကတော့တိုင်နေတာကြာပါပြီဒီဟာအဝေးပြလို့မရဘူးနဲ့အဲဒီမှာတိပီးစောင်းပြီးမြင်တွေ့ရတာလည်းဟုတ်တော့မဟုတ်တော့ဘူးနော်ဆိုတဲ့ကိစ္စပေါ့ဦးစင်းနေနဲ့အခုလိုတင်ပြတာကတခြားကြောင့်မဟုတ်ပါဘူးဒါကရွှေရင်ကျော်ဂိုင်းလူဦးစင်းတို့သိရပါတယ်ဘုရားတရားတန်ခါမိဘဆရာတဂိုင်းနဲ့ထားတယ်ဆိုပေမဲ့ဒီလိုထိမှုဆောင်လို့ရမရဆိုတာကိုဓမ္မမိတ်ဆွေတွေသိဖို့လိုပါတယ်ရွှေရင်ကျော်ဂိုင်းနေနဲ့ဆရာဝန်ရှိတဲ့တင်ပြီးတော့အသားငါမစားဘူးအဲအမေသားမစားဘူးဒါကဟိုဘလို့မယ်လေဒီဆရာတော်ဖျားကြီးခစ်ကအတိုင်းပေါ့နော်စလာခဲ့တာကောင်းတယ်အရမတော်ဖို့တကယ်ကိုဂိုင်းတစ်ခုရဲ့အင်္ဂါနဲ့ညီအောင်ခုနကဥပါဒံအစွဲဖြစ်နေတဲ့ယောဂသည်တွေစိတ်ယောဂတွေကုပြီးတာပါဗေဒင်ဆရာလိုပါပဲသူတို့မှလည်းယုတ်ထုတွေဆရာယုတ်ထုတွေကိုကိုးကွယ်ပြီးတော့ဖျားယုတ်ထုတွေနဲ့ရစီရှုပ်နေရတဲ့ဘဝတွေလိုပဲပြောတော့ပြောတာပဲဗုဒ္ဓဘာသာဒါပေမဲ့ဖရာယုတ်ဒီဇေဒီယုတ်ဒီနဂါယုတ်ဒီအဲယုတ်ဒီကြားထဲမှာဉာဏ်မရောက်တရားမပေါက်ခွဲနဲ့ဆူတောင်းလေးနဲ့နေနေတဲ့သူတွေဒါဆရာမင်းကျော်သိရင်ဆိုရင်ဒါဆိုရင်ရွှေညော်ဂိုင်းဖြစ်နိုင်ပါတယ်ဆိုတော့မိစိုးမဲ့ဆိုစီကားမှုပေါ့ဒါရွှေညော်ဂိုင်းကဆရာကိုပူဇော်တာအဲ့တော့ထီးဖြူဆောင်ခြင်းနဲ့ပတ်သက်လို့တေချာလေ့လာလိုက်တဲ့အခါမှာထီးဖြူဆောင်နိုင်တာ၄ဥပဲရှိတယ်။ဒါတော့
ဖယားပြိတ္တကအာကုံဆောင်ပုဂ္ဂိုလ်စကြေရင်းမင်းစိတ်မနှံ့လို့ယူတဲ့တေချာတာတခုကတော့ဖြူးဖြူးဆိုင်နေသူ၄ဦးကိုလူကလေးကပြောထားတာဖယားရဲ့ပြိတ္တကဆောင်တယ်စကြေရင်းမင်းအဲ့သုံးခုလို့မဟုတ်ဘူးဆိုရင်ခုနကဖြူးဖြူးဆောင်တဲ့ချွင်ကျော်ဂိုင်းဆရာကြီးဟာသူပြောလို့စိတ်မနှံ့လို့ယူဖြစ်သွားနိုင်ပါတယ်မသိလို့မေးတာပါတဲ့ဖြူးဖြူးဆောင်တဲ့ဆိုတာဒါနဲ့ပတ်သက်လို့ခုနကနဂါဂိုင်းချုပ်တိုက်ချုပ်ဒေါ်ညွန့်ညွန့်လို့ပဲစိတ်တည်းရဲ့အမြင်ကိုယ့်ဆရာကိုဂုံတင်ရင်းနဲ့သတိထားသင့်တယ်လို့တော့ဦးစင်းမြင်မိပါတယ်ဆရာတော်ဥက္ကဝိဒါချောင်းသာသုံးနှစ်ခွေဆရာတော်ဗျာကျေးဇူးတင်ပါတယ်ဗျာလူအံ့ရင်တော့ရှယ်ပေးပါဒါမဲ့ခက်တာကလည်းဥမနဲ့ပုံတပုံရှိတယ်အဲ့ပုံကဘယ်ရောက်သွားလဲမသိဘူးအဲ့ဒီဟုတ်တယ်မှာရှာကြည့်တယ်ဘုံဘုံပို့ထားတယ်ဟိုကျွင်ကျော်ခိုင်းရဖုံကြီးရုပ်ကောင်းဈေးပေါ့ဟိုအရင်တော့ကလည်းဒီကျွင်ကျော်ခိုင်းတို့ရဲ့ဆရာကြီးရဲ့သားသူနာမည်တွေပြောပြီးတော့ထပ်ပြီးစော်ကားလူမဖြစ်ချင်လို့ခိုင်းနဲ့မဆိုင်ဘူးဗျာသူ့မူနဲ့သူလောက်တာတာရုပါဗျာအဲ့ဒါလေးတွေပေါ့ဦးစင်းတို့မှာကတခုနဲ့တခုမတူညီတဲ့အခါမှာရှင်ကျော်ခိုင်းရဲ့အာတာရဲ့အောင်မြင်မှုတွေအများကြီးပါအခြားဘာသာဝင်တွေဗုဒ္ဓဘာသာတွေဖြစ်လာတာတွေဈေးကူတာတွေအများကြီးပါအဲသူတို့ကူတဲ့သူတွေကဥပါဒံအစွဲကြောင့်အစွဲချွတ်ကြတာတွေပါပဲဒါပေမဲ့တချို့ခိုင်းကြရတော့ချွင်းချွင်းနဲ့ဟိုတူတဲ့ငါအပြိုင်ကျင်းနဲ့ယူနဲ့ဘုံပြောက်ပြီးတော့ကြောက်ပတိနဲ့ရိုက်ပြီးသေးသွားရအောင်ရှိတာဟုတ်ဆရာကောင်းနေရဒီမဲ့ရေးတဲ့မူပပဝရီတဲ့ဗုဒ္ဓဂုဏ်ကြီးဆရာတော်မမြင်ပါသေးနဲ့လို့တကယ်တော့ဥစဉ်ကလည်းပုတ်ခတ်ဖို့မဟုတ်ပါဘူးတပည့်တော်တို့ဆရာကြီးလည်းအဲ့လိုမဆုံးမမတွင်တင်ခဲ့ပါဖေ။ကောင်းပါတယ်ဥစဉ်အနေနဲ့ကခုနပြောလို့ပေါ့အားလုံးသောဓမ္မမိတ်ဆွေတွေဗုဒ္ဓဘာသာစစ်စစ်ဖြစ်ရင်ဥပါဒံလွန်မြောက်ဖို့လို့ဦးစင်အမြဲတမ်းပြောပါတယ်ဥပါဒံကင်းသွားတဲ့ဘဝအလွန်ချမ်းသာပါတယ်ဥပါဒံကြောင့်ဘဝကြီးကဆင်းရဲနေရပါအဲ့တော့ဥပါဒံဘာကြောင့်ဖြစ်တုံတဏှာရင်လို့ဥပါဒံဖြစ်တာတဏှာနှုတ်ရင်တဏှာဒါပေမဲ့တဏှာပစ္စယဥပါဒနာပစ္စယကာမဘဝဆိုလို့ပဲဥပါဒံကြည်လင်ဘဝဖြစ်နေတဲ့အတွက်ဦးစင်ကဘဝချုပ်အောင်ဘဝဆုံးအောင်ဘဝငြိမ်းအောင်တဏှာပြတ်အောင်အခုကြည့်အခုပြောကိုအောင်ပြည့်စုံကိုဘိုကျူးအလုံးနဲ့ရှယ်ပေးနိုင်ပါလေတကယ်တော့ဥစဉ်တရားဟောနေတာပါပဲဒါပေမဲ့ဟိုနမောတတနဲ့ဖွင့်တာမဟုတ်တလို့မြမပြီသိနိုင်နဲ့ဥစဉ်ရဲ့လှုပ်ဆောင်ချက်ဥစဉ်ပေါ်မှာဝေဖန်ပုတ်ခတ်မှုတွေနဲ့အတူအခုရှင်ကျော်ခိုင်းတဲ့ပတ်တလို့ကောင်းတာကြီးအများကြီးရှိတယ်လို့မကောင်းတာကြီးလည်းအများကြီးပါကိလေသာရှိနေတဲ့လူတွေဖြစ်တော့တကားကမိုင်းနဲ့နီးစပ်ပြီးအိမ်တော်နေကြချွင်းကျော်ခိုင်းရဲ့ဂုံဒီပြက်ရှိပါတယ်ဒီမှာရေးတာတယ်သရဏဂုံမတီးတဲ့အဖွဲ့ပါတဲ့ဘယ်သူမှမသိတာငါတယောက်သေးလားဆိုသလိုပဲမြန်မာနိုင်ငံမှာချွင်းကျော်ခိုင်းဆရာကြီးဟာဘိုးတော်ပြူတို့ဘိုးတော်ပွင့်တို့ဆိုသလိုပဲလိလာနားထောင်ပါသို့တော့ဆရာတော်ကလူရမရောက်ပဲလေးရှိတယ်တင်တယ်လူကြီးကိုတီးမိပြောသူပါကောင်းပါတယ်ဒါပေမဲ့ဦးစင်းကတခုပြီးတခုပြောသွားတာဖြစ်တဲ့အတွက်ဟုတ်ပါတယ်အကုန်လုံးခြုံငုံစဉ်းစားပြေးဖို့ဦးစင်းကပြောတာပါခုနကပထမတစ်ချက်ကိုလဲမနေပဲနဲ့တခုစီပြောရင်ဒီနေ့သိမ့်နိုင်ရဲ့ဟိုမြန်မာပြည်သိမ့်နိုင်ရဲ့ကိစ္စဒီပြီးဆုံးသွားပါပြီအဲသူ့အနေနဲ့လည်းအဲဆက်ပြီးတော့ဒီတချင်းဆိုချင်းပေါ်မှာတော့၎င်းအခြေအနေတော့၎င်းဆက်ပြီးတော့သူမလုပ်တော့ပါဘူးအဲမလုပ်တော့ပေမဲ့သူ့ဘက်ကတော့ဂျင်းနဲ့သွားပြီအားလုံးကလည်းတောင်းမှန်လိုက်တော့ဂျင်းနဲ့သွားပြီဒါပေမဲ့အဲ့လိုတောင်းမှန်အောင်ဘယ်လိုလုပ်တယ်လဲလို့ပြောရင်ဘုရားကိုရင်ဆရာတော်ကိုယ်တိုင်ပဲသူ့ကိုဒီလိုပြောပါဒီလိုလုပ်ပါလို့စပြီးတော့ပူဇော်ပြီးတော့မှတွေ့ဆုံခဲ့တာပါအဲ့ကြောင့်လေဦးစင်းကြောင်းကသူလာရဲတာပါအများသည့်အတိုင်းဦးစင်းဆိုရင်လူတွေဟိုစိုးရိမ်တာတွေကြောက်တာတွေရှိမှာပေါ့ဒီမှာကြည့်ပါဒါရှင်ကျော်ခိုင်းအဲ့လိုလှုပ်လိုက်ပြီးဆိုရင်ခိုင်းဝင်ရဲ့ဒီပုံဟာမှန်တယ်လို့ပြောမလားတန်ခါခေါင်းကိုဒီဆေးထိုးတာမှန်သလားအရင်တကဦးစင်းအဲ့လိုလှုပ်ခဲ့လို့ဦးစင်းရဲ့တကားရည်နဲ့ဦးစင်း Facebook Internet မှာ interview ပြီးတော့တင်ထားလို့ရှင်ကျော်ခိုင်းရဲ့ဆရာကြီးဦးမြခင်သူ့သားနဲ့ဦးစင်းဆွေးနွေးခဲ့ပါတယ်
ဒီပုံကိုကြည့်ခြင်းအားဖြင့်ဓမ္မမိတ်ဆွေတွေအနေနဲ့ဓမ္မမိတ်ဆွေတွေအနေနဲ့တန်ခါတပားအပေါ်မှာအဲ့လိုလှုပ်တာအဲ့ဘုံကြီးကဂိုင်းဘုံကြီးဖြစ်သွားလားဓမ္မမဟုတ်အဲ့ဘုံကြီးကရှင်ကျော်လှုပ်တယ်လှုပ်မှလားဘုရားရဲ့ဓမ္မကယနာသုံးပါးဟောတာကိုကိုရမယ်လို့ပြောထားတာခုနကရှင်ကျော်ဂိုင်းရဲ့စီကန်းနေစီမင်းနေအများကြီးပါဥစဉ်အဲ့စာအုပ်တွေလည်းဥစဉ်အလူခံထားတယ်တောင်းမှန်ထားပါသေးတယ်အဲ့တော့ဆရာအဆင့်ကိုလည်းနားလည်ပါတယ်တဲ့ထိပြုဆောင်တော့မသိမှဘူးတဲ့ဒါကြောင့်ဓမ္မမိတ်ဆွေနဲ့ဥစဉ်ဒီနေရာကနေပြီးတော့ရှင်ကျော်ဂိုင်းနဲ့ပတ်သက်လို့ပုတ်ခတ်တဲ့သဘောမျိုးပဲဥတန်းထွေကြီးပြောတင်တာပြောနေပါတယ်ရရှိတယ်ဆိုတာလဲဥစဉ်ပြောနိုင်သလောက်ကိုပြောတာပါအဲဒီလိုဘုန်းကြီးလေရှိလို့နားမတောင်ခြင်းကြော်သွားလို့ရလို့စောကားလို့လည်းရပါတယ်တခုတော့ရှိပါတယ်စေနာဦးတော့နားလည်ပြည်တယ်မင်္ဂလာပါကိုစီသူအဲဆိုတော့အကောင့်နဲ့ဟိုပတ်သက်ပြီးတော့ဥစဉ်ပြောစရာကြီးတော့အများကြီးပဲထားတော့ဒီမှာအဘဘိုးတော်ပြုအဘဘိုးတော်ဝိုင်းစัจ Java မင်းသားလို့ခိုင်းချုပ်တွေတောင်ထီမဆောင်ခဲ့ဘူးတဲ့ဒီဆရာကပြောရင်လည်းမကောင်းဖြစ်တော့မယ်မပြည့်စုံသေးလို့ဘောင်ခတ်ထားတဲ့သဘောပါဆိုတော့ရှစ်ဆရာတွေတောင်ထီပြုမဆောင်ဘူးလို့ဆိုရင်ကိုဆရာကိုချီးမြှောက်ခြင်းနဲ့ဒီပြောင်းတိပြူဆောင်တဲ့အခွင့်အား၄ဦးရှိတယ်ဆိုတဲ့အထဲမှာစကြဝဠာမင်းလည်းမဟုတ်ဘူးဘုရားလည်းမဟုတ်ဘူးဆိုသလိုပဲဒါရီနဲ့ပတ်သက်လို့စင်ញင်ပေးပါလို့ဦးစင်ဒီညာကနှုတ်ဆက်တာပါဆရာဦးစံသိန်းဆိုတာမင်းပြောဖို့လိုဘူးထင်တယ်တဲ့ခုကသာနာပိုင်းနေအေးအေးရောက်ဖို့မြစ်တာရက်ခတ်มาတယ်တဲ့ခုကိစ္စမှာသာနာပိုင်းလူအေးအေးဖို့ဦးစင်တော့ပြန်လေတင်ပြတာပါအေးအေးရဲမယူရဲဆိုတာကလည်းရေးကြည့်တာကလုံးတဲ့မလုံးတဲ့မလုံးတဲ့တော့လုံးတဲ့လုံးရင်တောင်းမှန်တဲ့တော့တောင်းမှန်မှာဖြစ်သလိုဗုဒ္ဓကုရင်ဆရာတော်ပွဲတယ်ပြေးလိုက်ပြီတဲ့ဦးစင်အနေနဲ့ကတော့ရှင်ကျော်ဂိုင်းနေနဲ့ပတ်သက်လို့တော်တော်များများဝင်ရောက်လည်လာတဲ့အခါမှာသူတို့ကြောင့်ဗုဒ္ဓဘာသာဖြစ်လာပြီးအများကြီးရှိသလိုအခုဗုဒ္ဓဘာသာတွေကိုခရီးရန်တွေကအင်တာနက်မှာကြော်ညာတွေနဲ့စပွန်ဆာပေးပြီးတော့ငွေနဲ့ Facebook ကမှာ like လို့ကြော်ညာနဲ့အတူလုပ်နေတာအများကြီးပါသိမ်းသာအောင်ရေးတို့တာနာတို့တွေလုံနေမဲ့ကိုငယ်တို့နန်းပင်တစ်ဆိုတော့ဥစဉ်တို့လုံနေကြပြီမဲ့အခြားဘာသာတွေကအများကြီးဒါကြောင့်ကိုဗုဒ္ဓဘာသာကြီးဥစဉ်မတိုက်ခိုက်ခြင်းဘူးဒီနေ့တိုက်ခိုက်တာနဲ့ပတ်သက်လို့ဥစဉ်စီမှာစာရည်လည်းရှိပါတယ်အနန္တဂိုင်းဝင်မို့လို့ချီဆောင်နေဆိုရင်ဒါကဘုရားတရားတန်ကမိဘဆရာမို့လို့ဆောင်းပါတယ်လို့ပြောပြန်တော့လေဖြစ်သင့်မဖြစ်သင့်တော့စဉ်းစားပေါ့ဒီမှာတော့လူတွေကလည်းယူပါကွာလို့တန်းစော်ဦးကပြောထားတယ်။ထိပြုဆောင်တဲ့သူဆိုတာတတ်တတ်ရှိရဲ့ဘယုဒုက္ခတွေမဆောင်ဘူးသူကနေသူသွားမှာပါတဲ့။ရှင်ကျော်80တစ်ဆင့်မှာခမားတဲ့ကိုစဉ်ကိုကပြက်လိုက်ဆေးပေါလိုက်ပါဆရာတဲ့။ရှင်ကျော်ရင်အဆန်းထွေနေတယ်တဲ့။ရွှေတီးလောက်ပဲဆောင်းရင်တင့်တော်မယ်ထင်တယ်တဲ့။ရွှေတီးဆောင်းဦးစဉ်တိတာတော့ရွှေတီးဆောင်းတာလေခုနလိုအဲကိုရင်လေးတွေအဲယဟန်ဝတ်တော်မယ်ဆိုရင်ရွှေတီးဆောင်းရတယ်လို့ရန်တကားတကမတွေတည်သွားရင်တော့ရွှေတီးစောင်းကြတာတွေတွေ့ရပါတယ်။တိုက်ချုပ်မယ်တော့ညွညွရဲ့အကိုတဲ့ညွညွတဲ့ဆိုတော့လွဲတော့လွဲနေပြီဆိုပြီးတော့အဲ့ဒါဟာ TikTok မှာပါလာတာပါငါလဲရွှေညော်ဆရာပဲတဲ့သိချင်ရင်ကိုယ့်ဆရာတောင်းထီးဆောင်ပေးရင်ခောက်ထီးပဲစောင်းပေးတာတပည့်မသိရင်ဆရာကပြောမယ်တောင်းဝန်ရှိတယ်တဲ့ဆိုတော့ရွှေညော်ဆရာကြီးအချင်းချင်းလဲနိုင်ရမဲပန်းနိုင်နိုင်ရမဲပန်းခဲရမှာတဲ့မိဘဆရာနဲ့ဖခင်ကိုင်းနဲ့တမိုးထားတာတွေအတွက်ပါတဲ့ဒါတွေကဗြိတိချခိသဘင်တွေကနန်းတွင်းကိုတုပ်ဖော်မှာမှောင်ရင်းခဲ့တာပါတဲ့ဗြိတိချကမြိုင်းကြီးမှုစနစ်တကျဖျက်ဆီးခဲ့တာတဲ့ထိပြူဟာတာနာတော်အတွက်ပါပဲတဲ့မလုတ်သင့်ပါဘူးတဲ့ရဟန်းတွေတောင်ဂုံတုဝိသေသပြည့်စုံမှုကိုဥတီကဆောင်ရွက်ကြတာပါတဲ့စင်ရှင်မှုလိုပါတယ်တဲ့ဆိုတော့ဥစဉ်တယောက်တည်းပြောတာမဟုတ်ပဲအများပြောတာကိုဥစဉ်ကအောင်နိုင်ကဆရာတော်ဖျားတယ်ဆရာတော်ကယောက်ျားစင်စည်ဧကံဖြစ်ရလားတဲ့ဟုတ်မဟုတ်ကိုတော့ဥစဉ်ကအများကြီးမပြောလို့ပါဘူးအိမ်တော်ဖြစ်နေဖြစ်ခဲ့သလိုသာသမီတွေရှိခဲ့ပါတယ်ဓာတ်ရက်တည်ချာသိရရင်တော့ဥစဉ်ကယောက်ျားဖြစ်ကြောင်းစိတ်ခေါ်လို့ရပါတယ်တော်တော်တပါးဖြစ်တဲ့အတွက်ရင်ကြီးကြီးလေးပြောတာပါ
နည်းနည်းမိမစိတ်ပေါက်နေရင်တော့လေဥစဉ်အများကြီးမပြောလို့ပါဘူးယောက်ျားစင်စစ်အီကံဖြစ်ရလားဆိုတာဥစဉ်တို့ရဟန်းပြုပြီးဆိုရင်ယောက်ျားဖြစ်မဖြစ်ကိုစီစစ်ပါလေဒီလိုပဲတော်တော်တပါဖြစ်တဲ့အတွက်သားတွေသမီးတွေမွေးဘူးတဲ့သားသမီး၃ယောက်မွေးခဲ့ဘူးကသားလေးတယောက်ဆုံးသွားပါလေသမီးနှစ်ယောက်ရှိခဲ့ပါလေဟုတ်မဟုတ်ကိုသိသေးကြရင်တော့လေကြွခဲ့ပါလို့ဖိတ်ခေါ်ပါလေတမျိုးပြီးတမျိုးရီအောင်လုံးနဲ့လိုင်းမွက်တက်ပြီးနမင်းကြီး၄ပါးတော့ထိပြီးမဆောင်တယ်လို့ပဲတဲ့ထားမှာတော့ပြောချင်တာကတော့ဦးစင်းတို့ဗုဒ္ဓဘာသာအချင်းချင်းနေအပြန်အလှန်ရန်တက်နေဖို့မလိုသလိုဗုဒ္ဓရဲ့တရားတော်ဟာတတ္တဝါတွေတဏှာလွတ်မြောက်ရေးဟူတာအဓိကပါအဲ့တော့တဏှာလွတ်မြောက်ရေးဖြစ်တဲ့အတွက်ဥပါဒံကင်းစင်အောင်လုပ်ရမှာဒါတွေကဥပါဒံကိုကုတဲ့ဂိုင်းအနေနဲ့ရှေ့ဆရာတွေဘာဘုလိုပွင့်ဘုရားအများကြီးပေါ့နော်ဦးစင်းလဲလိုက်လိလပါတယ်တိမ်မထားချင်ပါဘူးဒါကြောင့်ခုနကလို့ရှင်ကျော်ဆရာနေနေပါတိပါတာဝီရမနီစိက္ခာပဒံသမာဓိယာမိအဒိန္နဒါနာဆိုတော့ဒါကလည်းဦးစင်းတို့ဘုဒ္ဓဘာသာရဲ့အလွန်မွန်မြတ်တဲ့၅ပါးသီလကိုဘာသာကျမ်းတစ်ယောက်ကရွတ်တာအစ္စလာမ်ဘာသာကရွတ်ပြီးတော့ပါဠိအနက်တွေသူတို့ဆိုးပြသွားတာကိုကြည်ချင်းအပြင်အခြားဘာသာတွေကဗုဒ္ဓဘာသာအများအားဖြန့်ရှင်းကပ်ပြီးတော့သူတို့ဘာသာကောင်းစားရေးအတွက်ဗုဒ္ဓဘာသာတွေကယူသုံးတယ်သူတို့ပြန်ပြီးဟောပြတယ်ဒါသူတို့ရဲ့တဘာဝကြီးဦးဇင်းတို့ဗုဒ္ဓဘာသာအင်းနဲ့ကိုယ်ချင်းချင်းနေရန်တက်ပြီးတော့ဂျိုင်းနူတွန်းလို့ရွေးနိုင်သည်လို့ပြောနေတဲ့ဥစဉ်တို့ဟာမရေတို့ဒါရီကဘူးပို့တော့သမီးပို့လိုက်လားတရားပွားစိတ်မကောင်းစရာကတော့အချင်းချင်းတွေတတ်နေတာဟုတ်ဟုတ်ပြီကိုသိရမှာမရှိဘူးဒီမှာတမမိတ်ဆွေတွေအနေနဲ့အချင်းချင်းတွေကိုဂျိုင်းတူတော့တွန်းတယ်တစ်ဖက်ထဲကိုမတွန်းမင်းနဲ့မျက်နှချင်းတိုင်းတွန်းနေတာလေရောက်သွားလေကွအဲ့ဖုံးမွန်းကကိုတိရမအောင်ရှာသမ်းမအောင်ဆိုတော့အချင်းချင်းတွေတွန်းတယ်ဥပဒံကိုကုတဲ့ဂိုင်းဆိုတာတော့မဟုတ်ပါဘူးခင်ဗျာတဲ့ပယောဂဆိုတာတကယ်ရှိပါလားဟုတ်ပြီအဲ့ဒါလေးတော့ကြိုက်တယ်ဆိုတော့ပယောဂဆိုတဲ့စကားကိုပဲပြောကြည့်ဥပဒံတော့မဟုတ်ပါဘူးဆိုတော့ဒါကြတော့ဆရာဦးမင်းသိဦးမင်းကျော်သိန်းကြီးပယောဂဆိုတော့ဘာလဲအဲ့ဒါလေးပဲအရင်ပြောဥပါရဏပစ္စယဘဝဆိုသလိုပဲဒီဒီပုံနေမပုံနော်ဩလိုင်းပြောင်းတယ်ဟုတ်စားမရှိဖြစ်နေတာဆိုတော့ဘုရားဟောတရားတွေမှာလည်းရှိပါတယ်စိတ်ကိုစိတ်နဲ့ကူတာမှန်ပါတယ်ဗျာအဲ့ဒါဘောစိတ်ကိုစိတ်နဲ့ကုရဲဆိုတာဥပါဒံအောင်ကုတာလေဒါကြတော့ရဲ့ဖြူဖြူဆောင်တဲ့ကိစ္စဖြူဖြူဆောင်တဲ့ကိစ္စကတော့တပည့်တော်နဲ့လည်းမနှက်သက်ပါဘူးဟုတ်ပါတယ်ဟိုကျေးဇူးတင်ပါတယ်ဥစဉ်နေနဲ့လည်းဟိုနှက်သက်လို့မနှက်သက်လို့တဲ့ဥစဉ်တို့အချင်းချင်းတွေကိုဟိုပြဿနာရှာပြင်ပြတာမဟုတ်ဘဲဟိုရှင်းပြတဲ့နာကိုရှင်းပြတာပါအဲမုန်းလို့လည်းမဟုတ်တယ်လို့လှုပ်တဲ့နာတွေကိုဥစဉ်ကတော့လှုပ်စေချင်ပါတယ်မလှုပ်တဲ့နာကြီးလည်းမလှုပ်စေချင်ပါဘူးကိုယ့်ရဲ့ဘာသာတာနာကိုချစ်မြှုပ်နှူးတဲ့သူတိုင်းပြည့်စင်တဲ့အလုပ်တွေကိုဦးစင်းတင်ပြတာပါဒီနေရာမှာအင်တာနက်လိုင်းမကောင်းတာကြောင့်ဦးစင်းအကုန်လုံးကိုတင်ပြလို့မရသေးပါဘူးတင်ပြရသမျှကိုတင်ပြနေတာဒါနဲ့ရှာရတဲ့အဲ့ဘက်ကငါပုံလေးတွေပို့ထားတယ်ဒီထဲမှာကိုသိရမှာတဲ့မှာဆိုတော့ရှင်မြရရင်တင်ပေးပါတဲ့ဟီမိုဟနာဆိုတာပထမဆုံးကအကောင့်တူဖြစ်နေတဲ့အတွက်ဟီမိုဟနာကဘာလဲမသိတာကဲပြောချင်လဲခေါ်လို့ရပါတယ်ဒါပေမဲ့ဥစဉ်ကအဲဥစဉ်စီလာပြီးဥရိုက်လျှောက်ထားဘူးလဲအဲစီဘီကနေလျှောက်ထားပါတယ်တဲ့ကြွားခဲ့ပါဥစဉ်အားလုံးကိုဖိတ်ခေါ်ပါတယ်အခုနောက်လိုပဲရှင်ကျော်ခိုင်းကြီးအောင်မြင်လာမယ်ဆိုရင်ဥစဉ်တို့ကကျေနပ်မှာပေါ့အဲ့ဒါမဟုတ်ဘူးဟိုခုနကကားကားဟိုဝိုင်းတွန်းနေတာလိုင်းနေရမရဘူးဖြစ်နေတယ်ဟောဒီလိုကြည့်သွားတော့ရမယ်ဟောဒါပေါ့ဒါအခုဒါဒီအဖွဲပေါ့ဒီအဖွဲဒီအဖွဲဒါပုံနေရဒါဖြူဖြူစောင်းတာပေါ့တကယ်တော့လေဟိုဆရာကကြိုက်လို့မကြိုက်လို့မဟုတ်ဘဲနဲ့
ဆရာလုတ်ပါမလုတ်ပါမပြောလဲတပည့်တွေလုတ်လိုက်တော့မတိလိုက်မတိပါတာနေတာဖြစ်နိုင်ပါတယ်ဟိုဒီပုံမှာလဲဆရာကကြည်နိုင်ဝမ်းသာပြီးမင်းတို့ဩအေးကိုင်းလာဗျာဆိုနေခေါ်ပြီးဆိုတော့ဘုံမောင်ကြီးနဲ့ဆိုတော့လဲမတွေ့တာလဲကြာပြီဒီဥစ္စာပါဒါလေးကိုဦးဇင်းပြောချင်တာဩစာဖတ်လို့မရတော့လူရောက်သွားတယ်ဒါဒါလေးဒါလေးအေးဒီကဒါဒါဟောအေးဒီမှာတွေ့ပြီဒီမှာမိတ်ဆွေကိုမောင်ကြီးခဏလေးနေဦးဥစဉ်ဒါလေးပြလိုက်အောင်မယ်အဲပြောက်သွားတယ်ဟောပဲဒီမှာကြည့်ပါခဲအောင်နဲ့ရှာမရှင်းနဲ့တွန်းတာတွန်းနဲ့ theory အရမမှားဘူးတဲ့ဂျိုင်းနူတွင်းရွေးနိုင်ပါသည်တဲ့ဒီပုံလေးကိုဥစဉ်ရဲ့ညီတော်မောင်လေးတကားတော်လေးစီကတွေ့လိုက်လို့ဒါဥစဉ်တို့နိုင်ငံမှာဖြစ်နေတာပါဒါတကယ်ဥစဉ်တို့နိုင်ငံရဲ့အဖြစ်ပါပဲကြောက်ဘူးတယ်မလားနုံနစ်နေသည်အလဲလဲတစည်းနုံနစ်နေသည်ဝိုင်းကူရေတွန်းပေးပါအဲ့စကားရှိတယ်ညီရလားကိုမောင်မောင်ပြန်ပါခင်ဗျာမြင်ရပါလေဗျာပုံပိတ်ရလားမပိတ်ထားဘူးခင်ဗျာဒီလိုကောင်းမဲဆိုတော့နည်းနည်းပေါ့ line ကြောင်လားမသိပါဘူးอ๋อไอ้แกก็มาพี่ไอ้တော့คุณน่ะอุซินโนไวกูเยต้นไปบาสุบิต้นนี่ยะได้อคามาต้นเนาะต้นน่ะเว้ยญาณชิ้นไหนต้นนี่บีสุยินดีไตบีอยวยตะคู่ไม่ย่านไหนดีบาตาตะคู่อยวยตะคู่ไม่ย่านไหนครับธรรมะเมษุฤติติโกฮะရှင်พยาตันนี่แท้แท้นะครับเอออะไรแท้ไลน์ไม่ก้องโหลไลน์ไม่ก้องโหลดิแมရသမားချင်းချင်းချစ်ကြတယ်တဲ့ဖះသားတွေကမတည့်ကြပါတကားတဲ့ဒါခရီးရန်တယောက်ကမရဘူးတပည့်တော်လောလောဆယ်ထွက်လာကြည့်ပြန်ဝင်ပါမှာဗျအေးအဲ့လိုရင်လောက်ကြည့်လာပါတကယ်ဆိုတော့ဦးစင်းအခုတင်ပြနေတာတွေဟာဒီမဲ့ဦးစင်းအကြိုက်ဆုံးတစ်ခုဘာလို့တော့ဖြစ်နိုင်ရင်တော့ဦးစင်းအားကိုးပါတယ်အစိုးရအကြောင်းဒီမှာတင်ရိုးပြဋ္ဌာန်းစာတွေဗုဒ္ဓဘာသာယဉ်ကျေးမှုဆိုင်ရာပြဋ္ဌာန်းပြီးရန်တောင်းဆိုခြင်းနဲ့ဘုရားဘာသာတွေမြတ်နိုးချေစီလိုပါစီတဲ့ရွှေမန်းသားလေးဝန်သာနုတဲ့ဩဆွေဆွေဆိုတာဥစဉ်တို့ရဲ့အမအကြီးပေါ့မကွေးရသူ့စီရဥစဉ်ရှဲပြီးတော့တင်လိုက်တာသဘောကျလို့အစိုးရအကြောင်းများတဲ့တင်ရိုးပြဋ္ဌာန်းစာတဲ့ဘုရားဘာသာရင်ရမှုဆိုင်ရာပြဋ္ဌာန်းပေးရန်တောင်းဆိုခြင်းတဲ့ကောင်းပြီဘုရားကိုကြီးထိတ်ဆုံးကတောင်းဆိုခြင်းတဲ့ဘာကြောင့်လဲတကယ်လူငယ်တွေကိုအတိတကယ်ရှိစေခြင်းလို့ဘုရားဘာသာမွန်မြတ်လို့မြင့်မြတ်လို့ဆိုတာတဲ့ဘုရားရဲ့ဓမ္မလာတဲ့ယဉ်ကျေးမှုဟာအလွန်ကောင်းမွန်လွန်းတော့အနောက်နိုင်ငံမှာသူတို့ယဉ်ကျေးမှုနဲ့သူတို့ဟိုဘာသာတရားနဲ့ရှိပေမဲ့သူတို့တိုးတက်ထအောင်မငင်းဘူးဒါပေမဲ့ယဉ်ကျေးမှုအနေနဲ့တော့လိုအပ်တယ်ဒီကလေးဖြစ်နေတယ်လားပြန်ဆင်းသွားပြီဆိုတော့ရရင်တင်ပေးမယ်လို့ထပ်ပြီးတော့သာလုပ်ပေးပါကောင်းပြီဥစဉ်ဒီကနေ့တင်ညင်တာအဲအစိုးရအကြောင်းများမှာသီယိုညင်တဲ့ဇာတွင်နဲ့ဘုရားဘာသာရည်ကြီးမှုဆိုင်ရာပြဋ္ဌာန်းပေးရန်တောင်းဆိုခြင်းတကယ်တကယ်ကိုလိုအပ်တယ်ဥစဉ်တော်ကိုတကယ်သဘောကျတယ်တကယ်လည်းဖြစ်စေခြင်းတယ်ဥစဉ်တို့တိုင်းပြည်အတွက်အရှင်ပြန်တာပုဂ္ဂိုလ်ယုံကြည်မှုအဲ့လိုမဟုတ်ဘူးဒါကိုဥစဉ်အခြားဘာသာတွေကတော့ကန့်ကွက်မှာပဲဒီလိုပဲမြန်မာနိုင်ငံမှာမြန်မာတိုင်းပြည်ကိုချစ်တဲ့ဘာသာကိုချစ်တဲ့အစိုးရလက်ထက်မှာဖြစ်ကိုဖြစ်တဲ့နောက်ဆုံးရပြန်ဖြစ်မှာပဲဘလို့ဖြစ်ဖြစ်ဘုဒ္ဓဘာသာယဉ်ကျေးမှုသင်ဟုပြဋ္ဌာန်းတာအလွန်ကောင်းတယ်အဲ့ကဓမ္မဘာသာစုံကိုချစ်တယ်ဘာသာစုံနဲ့လဲဆွေးနွေးတယ်ဒါပေမဲ့ဗုဒ္ဓဘာသာရဲ့ပညာလေးတွေဖြစ်တယ်ခုနလိုပေါ့မူလနဲ့ဖျားကဗျာမျိုးလေးသာတင်လိုက်ရင်လူငယ်တွေအသက်ကြီးလာရင်ပြိဿတ်သုံးဖို့အများကြီးတင်စရာမလိုတော့ဒါဥစဉ်အဲ့လိုမြင်တာပါဟုတ်ပြီဂျိုင်းတို့တွင်းရွေးနိုင်ပြီဆိုတစ်ဖက်ကမကြိုက်တစ်ဖက်ကကြိုက်အဲ့လိုအပြန်လန်ဆိုရင်ဘယ်လိုမှမပြီးနိုင်တော့ညီညီညွတ်ညွတ်နဲ့စူပေါင်းပြီးတော့သွားဖို့အတွက်လိုပါတယ်ဒါကဟိုခုနဓမ္မမိတ်ဆိုပြီးစေခြင်းလို့တတ်ပြတာပါဒါအခုနဆရာကြီးရဲ့အကောင့်မှာဆရာကြီးကိုပူဇော်ထားတဲ့အကောင့်မှာဥစဉ်ဝင်လေ့လာရတာပါဆိုတော့ရွှေကျော်ဂိုင်းနေရဲ့အလုပ်တွေဥစဉ်တို့မစော်ကားခြင်းပေမဲ့ဒါသူ့ရဲ့အကောင့်ပေါ့အလုံးကလည်းဥစဉ်စီကိုပို့ပေးလာတော့ဥစဉ်တင်ပြတာပါကောင်းပြီမြို့ပဲဆိုစကားမှာပေါ့အဲကိုမောင်
ညီပြန်တက်လာမလားစူးစမ်းကြည့်လဲအောင်လေဟိုဘယ်လိုလဲစအတန်ကြားနေရင်ရတာပဲပုံမပေါ်လဲရတာပဲပြောချင်တာလေးပြောဖို့တက်ခဲ့ပါအဲဦးမြင့်ထူကြီးမင်္ဂလာပါအဲဦးစင်းရဲ့အခုကလိုက်လွင့်ညင်းရတော့ဟိုဘယ်လိုပြောမလဲမြို့ပါတာနာနဲ့ပတ်သက်လို့ပြောချင်တာလေးတွေကိုပြောရင်းနဲ့အတူဒီဟာတော့တော်တော်ကိုဟိုစိတ်မကောင်းစရာတွေ့လိုက်တော့ဦးစင်းတို့လည်းမတတ်နိုင်ဘူးတတ်နိုင်တယ်များစိမောင်ကြီးတင်မစီရလဲဦးစင်ရွှင်ကျော်ခိုင်းနေပတ်သက်လို့စောက်ကလေးတွေမှားထားတာအခုတော့လာကြည့်ပြီပေးမယ်ပေးမယ်ပို့မယ်ပို့မယ်နဲ့တင်ပြီးတော့ပြဆိုတခါကြီးကမအဖင်းနဲ့မရဘူးလေအဲ့တလို့လားဟောကမမရဘူးလေဒီမှာလာပြီးတော့တခါတော့လှမ်းဟိုစောက်ဖြစ်လဲအောင်လေဖြစ်မှဦးစင်အဲ့လိုရမှာလေလိုင်းနေရာမကောင်းတော့ဦးစင်တို့တင်ပြမယ်အကြောင်းတရားတွေကိုဦးစင်စီကိုပေးပို့ထားတဲ့အခြေအနေနဲ့ဦးစင်အစုံမပြနိုင်ပါဘူးဒါကြောင့်ကြီးရှိတဲ့သူတွေနဲ့အတူဥစဉ်ရဲ့ဥစ္စာတွေကိုနောင်ကြရတော့သူတို့အခြားခြားသောမီဒီယာတွေကပြန်ပြီးတော့အဲ share ကြအဲ edit လုပ်ကြ share ကြစုပေါင်းကြအဲဟုတ်ပြီတက်လာပြီ accept လုပ်ပြီရတယ်ဒီတကားတော့မဲမဲကိုမောင်ပြောချင်တာတွေပြောပါအောင်မတွေ့ရလဲတကယ်ကြာပြီ account တွေနဲ့ရတယ်အခုဆိုပုံတော့မပေါ်ဘူးကောင်းပြီဒါနဲ့တော့ okay okay ဟုတ်ပြီတပည့်တော်လည်းမတွေ့ရကြာကြီးတယ်ဟုတ်ပြီဒီ account လေးကပုံနေတာဟုတ်ပါဘူးဟုတ်ပါဘူးကောင်းတယ်ဒီမဲ့ဒီမဲ့ကြောင်းမတက်ချင်တဲ့ကလေးကိုသဘောကျတယ်တဲ့သူသဘောမကျတာမောဒရာအဲမောဒရာရတဲ့မောဒရာတဲ့သူ့ရဲ့ခံစားချက်ကဒီလိုတဲ့ဒါဥဏ္ဏာစာရဆိုတာအဲစာရေးဆရာအဲဆရာတော်မုံရဆရာတော်ဒီမှာပြတ်တယ်ဥဏ္ဏာစာရအဲ့မှာသူရေးထားတဲ့လေးကိုဒါကိုကြိုက်လို့ပြောတာပါ sorry ဆိုတော့ဘယ်လိုလဲဆိုတော့နည်းနည်းလေးကိုမောင်ကြီးမနေ့ကစကြောင်းတက်တဲ့ကလေးတွေဆရာဆရာမူပြီးကြည့်ရတာကြိုက်တယ်လုံးဝမကြိုက်တဲ့မင်္ဂလာတော်မောသတာအကြောင်းကိုဆိုပြီးတော့ပြောသွားတဲ့သူကတခြားမဟုတ်ဘူးသူကအရင်တော့နိုင်ငံရေးသမားသူ့နာမည်ကဖုံးမြင့်အောင်တဲ့ဒီမှာပါတယ်တင်ပါမှာပါတယ်တင်ပါဖုံးမြင့်အောင်တင်ပါပြတယ်သူ့အသီးတပည့်တော်မသိပါဘူးအမတ်တမဲ့ပါဗျအမတ်တမဲ့ပါပါအဲ့မှာသူကဟိုချစ်လူစာရေးဆရာလဲအဲ့ဒါကိုသူကပြန်ပြီးတော့ရှယ်ထားရင်လည်းတူတယ်ဟုတ်ချစ်လူရေးတာอ๋อจ้ะสายเสียแล้วเปลี่ยนแชร์ได้ป่ะเนาะเออโหสายเสียอ๋อเอดิมาแล้วทับพี่ป่าเลยโหฉิหลุตะตัวอ่ะตัวยีท้าได้เนี่ยดูป่ะเนี่ยนะอ๋ออุ๊ยนูอ๋อคมิเสียรอพะยาบ่คมิเออกูตัวแล้ว PhD ด็อกเตอร์ดิ MA ดิเล่นเนี่ยติมาพี่กูก็นี่ปิ๊ดด่ายีท้าเออตัวยีท้าน่ะตะตัวป่ะดิมาบลูแล้วสอผัดปะจิมั้ยธรรมมิสุรีก็แล้วดิเนี่ยก็เนาะจีหน่อยอย่าขณะนี้အခုမောင်ကြီးနဲ့တော့ပြောကြသေးတာပေါ့ဆိုတော့ဘောဒရာကြောင်းကလေးမျိုးမြို့ချစ်စိတ်ပြွားကလေးဖြစ်လာလိမ့်မယ်တဲ့ဆိုတော့အမှန်တမ်းပြောရင် तू ဘာလို့မကျင်တတ်တာလဲဆိုတော့ဟိုဝဲရပြီးတော့ဂျေဆုမတတ်တဲ့ဖြစ်ဒီမှာမဟုတ်တော့ဒီမှာရေးတာဒီမှာဒါ तू အဲ့တော့ပြန်တုံပြန်တော့အဲဆို तू ကဘာရေးတာလဲဆိုတော့လေဗါလေဆရာမူကြီးကြည့်ပြီးလုံးဝမကြိုက်ဘူးမင်္ဂလာတို့ဘောဒရာကြောင်းငါတဲ့ကြောင်းသားတွေကဇာခွက်ပြပြဝတ်ပြီးတဲ့ရှေ့ထိုင်ကုန်ဘောဖုန်းကြီးကိုတဲ့ကတော့နေရတာမကြိုက်ဘူးလေဟုတ်ရင်ဒီလရှင်နေမဟုတ်တလို့တဲ့နှစ်ဦးနှစ်ဦးတရားနာနေတဲ့သူလည်းမဟုတ်ဘူးတဲ့ဆိုတော့ဒါလေးကိုအားလုံးနဲ့သိအောင်လို့နည်းနည်းလေးလေးကြည့်လိုက်တာကောင်းတယ်တမန်တော်အခုနတကာကြီးတာအဲ့တော့တင်ပါတယ်နောက်ဆုံးဒီလရှင်နေမလည်းမဟုတ်တလို့တဲ့တရားနာတဲ့သူလည်းမဟုတ်ဘူးတဲ့တနေဒီကြီးကနေပြီးတော့ပညာသင်ဖို့ကဲကဲကဲလာတဲ့သူတွေတဲ့ဆောင်းလျှောက်ပါမားတဲ့ဝိပုကိုပဲဆိုတော့ဘုရားကန်းထဲမှာဝိပုတဲ့ကျင်းသူတွေရှိလို့ထားလိုက်ပါတဲ့ဒီလူတွေကိုတဲ့တရားကံလည်းမဟုတ်ဘူးတဲ့ပြီးလာလဲအဲအားလုံးလည်းဖတ်ရအောင်တခါတည်းပြတာပါအကွက်ချပါတယ်သူရေးတာကျွန်တော်အသက်60ဒီတခါမှဘာလို့မှပြပြဟိုဥမချဘူးတဲ့ဝေလဲမိုးနိုင်ဝေမချနိုင်ဘူးတဲ့နောက်ဘာသာရေးမှာဒီလိုပုံစံခွဲတဲ့အိမ်နဲ့အစွဲများအောင်အမှတ်များအောင်ဒုက္ခရသူတွေဟာတဲ့ဘာလို့ဘလောက်ရအသက်ဘလောက်ကြီးကြီးမက်ဖို့ပဲကြရင်တဲ့ခြာတူးလန့်ငတုံးကရုံးတွေပဲများပါတယ်တဲ့ကိုစီမှာအချိန်ကာလပိုင်းကြာတော့လောကီပညာအတွက်ရောက်လာကြတဲ့ကလေးတွေကိုတက်တာတဲ့ပုံစံနဲ့လိုအပ်သလိုစီကန်းတဲ့အဲပညာအင်းစစ်ဖြစ်အောင်လုပ်ပေးစမ်းပါတဲ့ဒါမျိုးဘုန်းကြီးတွေကမလုပ်ဘူးတဲ့ဝါရင်ကျောင်းဦးကြီးတယောက်ကိုလုပ်ရမှာပါတဲ့ကိုရော်ကြီးတဲ့ကိုခန်းနဲ့နေစာဝလဲလုပ်ကလေးတွေကိုပြပြဝတ်မခိုင်းမနဲ့တဲ့မင်းတို့မင်းခင်မဟုတ်တော့ဘူးတဲ့အဲဒါကိုပြောတော့တာအဲ့ဒီတကားပေါ့ဆိုတော့ဟုတ်တယ်ပါဗျာမကောင်းစရာအဲ့ဒါကိုပြောချင်တာတင်ကောင်းစရာတွေ့ရပါတယ်ဗျာ
တပည့်တော်တို့ဒီနေရာမှာသွားကြည့်တာပေါ့နော်တော့60ဒီသူမကြောက်ဘူးတဲ့ဟုတ်ပြီနောက်ပြီကျတော့ဟိုနောက်ပြီအရိယာတောင်မဖြစ်နိုင်တော့ဘူးသူပုတ်ခတ်သွားတော့တဲ့ပြောရင်တော့ mission ဆိုတာသူတို့ကဒီတကာဆိုရင်အသက်60ဆိုရင်တော့ရှေ့တော့ mission ကြောင်းနေကြောင်းပြီးမှာပေါ့ mission ကြောင်းကိုရောက်လာပြီဆိုရင်ငါဘပဲလာလာငါကြောင်မဲလာလာအဲ့ကောင်နာမည်တန့်ပြီးအင်္ဂလိပ်လိုပေးတင်ပါဗျာတင်ပါအင်္ဂလိပ်ဖြစ်အဲကောင်ကက်သရင်ဖြစ်ဖြစ်သူကနာမည်နာမည်ကြောင်းလိုက်တယ်တောဒါဒါ mission ကြောင်းနေဦးဇင်းတို့တင်ပါဗျာအခုဒီမှာဘုရားဘာသာကြောင်းမှာလာပြီးတော့ဥပ္ပလောဟံထေရီတို့အဲ့လိုနာမည်မကြောင်းခိုင်းပါဘူးတင်ပါဒါပေမဲ့သူ့အနေနဲ့တော့မလုံးသင့်တဲ့သကလုံးကြီးပြောတာကနိုင်ငံရေးအရာလူချင်းလို့နဲ့တူပါတယ်။တော်ပြီ။အဲကိုဥစားကြီးပြောပါဦး။အဲကိုစေရနံပါတ်၁ချက်အနေနဲ့တပည့်တော်ကအရှင်ဘုရားကို follow လုပ်ထားတာတော့ကြာပြီ။ message လည်းပို့ထားတယ်။တပည့်တော်ကလည်းအကောင့်ကအတုလို့ဖြစ်နေတာပေါ့နော်။ဒီအကောင့်လေးကတော့ဖွက်ထားရတာပေါ့။တပည့်တော်ရှင်နေရသည့်အတိုင်း။ဒါပေမဲ့တပည့်တော်ကအခုလောလောဆယ် Facebook မှာမရှိပါနဲ့။ YouTube နဲ့ TikTok တွေမှာတော့ live တွေ video တွေလွှင့်နေသေးပဲပေါ့နော်။အရှင်ဘုရားကိုလည်းဖိတ်ချင်ပါတယ်ဗျ။တပည့်တော်တို့ကဒီတပည့်တော်ရဲ့ channel မှာအဲတရက်လောက်လာပြီးတော့ဟို protocol လဲအပြည်သူတွေပေါ့နော်နည်းနည်းဒီပေါ့ဘုဒ္ဓတာတွေအဉာဏ်ပညာတွေပေါ့နည်းနည်းပါပါမြဝေဝေမြစေခြင်းပါလေရှင်ပြဒါကတော့ပထမဦးဆုံးတစ်ချက်ပေါ့နော်ဆန္ဒကအရှင်ပြားချပြတဲ့ဒီ post နဲ့ပတ်သက်ပြီးတော့ပေါ့နော်အဲသူကဘယ်ရှူထောင်ကကြည်တာလဲဆိုတဲ့ပုံစံမှာသွားတာ哦အခုကလူတွေကရှူထောင်တွေကတော့အစ်စ်တွေတော့ပေါ်လာတာမှန်တယ်ပေါ့သူတို့ကတော့ခေတ်သစ်ရှူထောင်ပေါ့ခေတ်သစ်ရှူထောင်မှာဒီနိုင်ငံတကာကပညာရက်တွေပေါ့လောကီပညာရက်တွေနဲ့ဒီမှာဒီကျွန်တော်တို့ဒီအဗုဒ္ဓရဲ့ဒီကျွန်တော်တို့ရဲ့ပညာရက်ကိုသွားပြီးတော့ချိန်ဆတန်းညှိပုံရတယ်ဖေ။အဲ့ဒါကအဓိကပြဿနာ။အရင်ကျေးမှုပါတန်းညှိရတဲ့အတိုင်းတားရှိတာပေါ့ဗျာ။အဲ့တော့တပည့်တော်တို့ရဲ့ဒီအခုတပည့်တော်တို့ဗုဒ္ဓဘာသာမြန်မာလူမျိုးရဲ့လို့ဖြစ်တည်လာတာကဒီဘာသာမရှိဒီလူမျိုးကဖြစ်တည်လာစရာမရှိဘူး။ဒီပုံစံမျိုးဖြစ်မလာဘူးပေါ့နော်။ဒီလိုပြင်ကျေးမှုသိမ်မွေးမှုအဲဒါမျိုးတွေဖြစ်လာစရာအကြောင်းမရှိဘူးเนาะဒီဘာသာပေါ်မှာအခြေခံပြီးတော့ပဲဒီဘာသာကပဲတပည့်တော်လို့လူကွဲပြားနေတဲ့လူတွေပေါ့မောင်ဖြူမောင်မဲဟိုဘက်ရက်ွက်ဒီဘက်ရက်ွက်ဘလောက်ကြီးပဲကွဲပြားနေပါစေဗုဒ္ဓဘာသာဝင်ဆိုတဲ့စကားလုံးလေးဟာတပည့်တော်တို့ကွဲပြားနေတဲ့လူတွေအားလုံးစုစည်းပေးလိုက်တာဗုဒ္ဓဘာသာဝင်ဆိုတဲ့စကားရဲ့နောက်မှာပါလာတာကဘာတွေလဲဆိုလို့ရှိရင်ယဉ်ကျေးမှုတွေဖြစ်တဲ့ဗုဒ္ဓရဲ့ယဉ်ကျေးမှုအဲ့ဒါပဲလို့မြန်မာပြည်မှာရှိတဲ့ဗုဒ္ဓဘာသာရဲ့ယဉ်ကျေးမှုတွေပေါ့နော်အဲ့ယဉ်ကျေးမှုကဘာလဲဆိုလို့ရှိရင်ဒါဥညကရောခြင်းနော်အဲစာသဖြင့်ပေါ့အဲစာသဖြင့်ဒီလိုမျိုးကရောမှုတွေအဲခရီးဦးကျုံမြို့ပြမှုတွေဗုဒ္ဓရဲ့ဒီထုံးတမ်းစင်လာကိုတည်ဆောင်းလာတာဖြစ်တယ်အဲ့တော့ဗုဒ္ဓဘာသာပေါ်မှာအခြေခံပြီးတော့သင်ကြားတဲ့ပညာရက်ကအဲလောကီပညာတွေအများကြီးပါတယ်ဆိုရင်လည်းလောကုတ္တရာပညာတွေကလည်းအများကြီးပါတယ်ဗျာအဲ့တော့တပည့်တော်တို့အနေနဲ့ကလောကုတ္တရာပညာကိုလည်းမြတ်နိုးတယ်တမနော်အဓိကမြတ်နိုးသလိုလောကီပညာတွေကိုလည်းတပည့်တော်တို့ဟိုအများအမျက်စိဆွင့်ဖွင့်နားဆွင့်နားရမှာပေါ့ဗျာအဲ့တော့သူ့အနေနဲ့တစ်ဖက်စွန်းသွားတယ်လို့တော့တပည့်တော်တို့ထင်တယ်ပေါ့နော်လောကီပညာရက်မှာပဲအာစွန်းမသွားစေခြင်းဘူးအဲလောကုတ္တရာပညာရက်မှာလည်းရှိသင့်ရှိထိုက်တဲ့ထုံးတမ်းစင်လာတွေကိုဆက်လက်ထိန်းထားသင့်တယ်လို့ထင်တယ်ပေါ့ဗျာအဲ့တော့ဟုတ်ပါပြီသူကဒါကိုမကြိုက်လို့ဆက်လက်ပြီးတော့ပေါ့နော်အဲ့ဒါပါတော့ဒီကလေးငယ်တွေကဒါမျိုးဝိပုနေရတယ်เนาะဟိုကတော့နေရတာကိုမကြိုက်ဘူးဆိုလို့ရှိရင်ဟုတ်ပြီတပည့်တော်တို့အသူစိတ်ကြိုက်ပေါ့เนาะဗုဒ္ဓရဲ့ယဉ်ကျေးမှုပေါ့ဒီမှာယဉ်ကျေးမှုကဒါတွေရှိတယ်ဒါပေမဲ့တော့ဖြုတ်ပေးလို့ရတယ်ဖြုတ်ပေးမယ်ဟုတ်ပြီဒါကိုဖြုတ်ကန်းလို့ဖြုတ်ပေးလိုက်ပြီထပ်ပြီးတပည့်တော်ထပ်ဖြုတ်လို့ရသေးတယ်နောက်လည်းနောက်ဆိုလာမဒါကိုဖြုတ်အောင်ရလို့ရှိရင်ဒါယဉ်ကျေးမှုနောက်ခုဖြစ်တဲ့အဲအများကြီးထပ်ပြီးတော့ဖြုတ်လို့ရသေးတယ်ဗျအဲ့ကမှနောက်ဆုံးပဲအဖေတော်မှအဖေမခေါ်ခြင်းနဲ့အစ်စ်တီကိုဖြုတ်ပေးလိုက်လို့ရတယ်ဘုန်းကြီးတော်မှအရှင်ဘုရားမခေါ်ခြင်းနဲ့မင်းနဲ့ငါလားခေါ်လဲပုံစံမျိုးတူတူကိုဟိုဘယ်လိုကရှော့လို့ရှိနေရော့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  UNI ဘယ်ပါဗျာဒီမှာအဲ့တော့ရှိသင့်ရှိထိုက်တဲ့ယဉ်ကျေးမှုထုံးတမ်းစင်လာတွေကလည်းထိမ့်သိမ့်ထားရမှာဖြစ်တယ်လို့တချို့ညှိနှိုင်းတဲ့ထုံးတမ်းစင်လာတွေလည်းရှိတယ်လို့အဲ့လိုမျိုးကြီးအစွန်းရောက်တဲ့ဇာတ်မျိုးကြတော့တပည့်တော်တို့လည်းမကြိုက်ပါဘူးဗျသူပြောတဲ့ဇာတ်ပါလေဒါတပည့်တော်ကဒီလိုပဲမြင်နေပေါ့နော်ရှိသင့်ရှိထိုက်တာထိန်းထားကြပါအောင်လို့ဟုတ်ပါပါလေအဲဒီကနေ့တင်ပြတာပေါ့ဒီမဲ့ဟိုယူတော့အကောင့်စစ်ပါလေနှစ်နဲ့ချီနေပါပြီတဲ့ဓမ္မမိတ်ဆွေတို့နည်းနည်းပြလိုက်ပါအောင်မယ်ဒါအခုပို့ထားတာလေးပေါ့ဒါလေးဩော်ခင်ဗျောင်းတာလေအဲဒါလေးသူတို့သူဒီဦးဇင်းရဲ့မိတ်ဆွေတယောက်ကိုပြပေးဖို့ပြောလိုက်လို့ပြလိုင်းမကောင်းတာနဲ့တူတယ်ချောက်တက်ကြီးဖျားမှာဒီမှာဖြစ်တာပါတဲ့ဒါအားလုံးဒီနေရာမှာကြည့်ပြီးတော့
အဲအမနတ်ရုပ်ဒီတရုတ်လေ၅သိန်းကျန်နှုန်းနဲ့လူတန်းနိုင်ပါသည်လို့အဲ့လိုတင်ပြထားတယ်ပေါ့ဒါတော့ခုနဟိုရွှေကျော်ခိုင်းကပုံမျိုးလေးတွေပေါ့အမှန်တိုင်းပြတော့ဦးစင်းကိုလည်းဒါတင်ပြမှုဒီဖျားကြောင်းတော့မှာမဖြစ်တဲ့သဘောကိုသူတင်ပြတာပေါ့တော့ဒါမဲ့ဘူးဘူးအဲတင်ပါဗျာတင်ပါလိုင်းတော့မကောင်းဘူးအော် तू ကလန့်ပြီးတော့တိုင်ထားတာပါ तू အကောင့်ဒါအရှိတင်ငန်းကပ်ဖို့ဒီမဲ့ဒါအခုဒါဖြစ်နေတဲ့အခုဖြစ်စဉ်ပေါ့တင်ပါဗျာတင်ပါ38မင်းရုပ်တွေကိုတဲ့လှူပြီးဆိုပြီးတော့38မင်းနတ်တွေကိုအတွင်း38မင်းအပြင်38မင်းလှူရမ်းမှု2သိန်းချက်5သိန်းချက်ဒါနဲ့ပတ်သက်လို့အဲသာနာရေးအနေနဲ့သူတို့သိကြမယ်နဲ့တူပါတယ်ခက်တာလဲဒီနေ့ဘုန်းကြီးတွေအားစအကုန်လုံးအဲ့လွယ်တွေကလည်းလက်ခံနေတော့ဒါမှခေါပကအဖွဲ့ရောရှိမှာပါအဲတင်ပြတာကိုတော့ကြိုက်တယ်အမှန်တမ်းပြန်ကို့တာနာကိုကိုကိုစောင့်ရှောက်အောင်ပါလေဒါ38မိနစ်နံပါတ်တွေရောပါတာပေါ့အဲတင်ပါ38မိနစ်တွင်38မိနစ်နတ်ဒီတဲ့အဲ့ဒါတွေတပောင်းတရုတ်5သိန်းနဲ့ဆိုတော့ဒီဒီလောက်နိုင်ငံကျော်6တက်ကြီးဖျားမှာဒါတော့တော့မဖြစ်စေချင်ဘူးတဲ့ဒါကတော့အမြင်ရောဘယ်လိုရှိလဲအာတပည့်တော်အနေနဲ့ကတော့ဗုဒ္ဓရဲ့တရားမှာပေါ့တပည့်တော်ဒီလေ့လာဘူးတလားပေါ့နော်ဆရာတော်ဘုရားကြီးတွေရဲ့မိန်စကားတွေအမြဲတမ်းလဲနာကြားနေဆိုတဲ့ခါကျတော့တပည့်တော်တို့ဆိုတာလဲအဲအများကြီးပေါ့နော်လေ့လာခဲ့ပြီးပေါ့ဒီရှင်ဘုရားတို့လဲဟောပြောနေတဲ့တရားတွေရှိတယ်အဲ့တော့တပည့်တော်လေ့လာဘူးတယ်လေ့လာဘူးတလားလဲတပည့်တော်တို့လဲပြောရမယ်ဆိုရင်ဘာသာရေးနဲ့ပတ်သက်တော့ဟိုခေါ်မယ်ဆိုရှင်ထိုက်တင်လျောက်ပတ်တဲ့အသိဉာဏ်လဲရ